Shuma som do de sing le le ne se le ngwen lue ga ta myo ta kho so pye lue yin thing ni so bya le win me shwe sin i do be za ba nan lue le a ti lue ta myan aw yin ma na khin sait shwe lan ya se swe yin ဩအတံတွေနာပြောကြည့်ငယ်လုံငန်းကိုကိုစီဝဲစက်ယုံကြည်ငယ်ရရတွင်ကြီးရဲ့တခွင်းကရောင်းဝယ်ဆုံဆန်းသာစီပင်လူကျွန်လူကောင်းများတို့ပေါင်းစုအားတွင်ကျွန်တော်မိတ်ဆွေတွေကိုကြီးညိုစွာမြင်လိုက်ခြင်းမမသားကောင်းများကိုအစိုးတည်မှုနဲ့ပင်ယုံတဲ့ခင်အတဲအလေးပြုလက်ပဲအစင
ခလေးလေးပင်ပညာရရှိဖို့တော့အဖမကုန်ဝင်အာဇရီတွေပဲလူကြလူပေါင်းလေးတွေဖြစ်အောင်ရေတော့ရောက်ခါမြင်တယ်ကစားကုန်စားစွာအားပဲတွေ့စံချင်းရင်ပေါင်းတန်းလိုက်လေပင်ခင်မိမိကဘာကြည့်ကြည့်ညာညာယောက်ျားပါလားလေလျှက်စင်အားအသုံးများတဲ့ပြေတွင်တွင်ကြဲကြဲထက်အောင်မြေတကွင်သစ်ပင်တွေမြေတွင်ဓာတ်တွေဟောယူနိုင်စွမ်းတကြွန်းခြင်းကဘာမြေပထဝီဝင်ကဘာသမိုင်းရာဇဝင်သုံးတလေလာတဲ့အကြံဉာဏ်ဝေပန်းညှော်လို့ငါတို့ပြည်တော်စုတွင်ကဘာရင်ကြောင်းပင်မောမောင်းတယ်ဒီကြီးဒီပြင်းနှံ့စားဆုံးလေတို့လူချွန်လူကောင်းတစုတွင်ပါဝင်တယောက်ဆိုတာပဲလူကြိုလူကောင Yeah, really.
Ding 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 ding
Oh, I love it. Yeah. I love it. Yeah, yeah. Yeah, yeah. Where the stars go, now the stars go, all the stars go, when the stars go, now the stars go, all the stars go, when the stars go, now the stars go, all the stars go, all the stars go, when the stars go, all the stars go, when the stars go, all the stars go, when the stars go. Yeah, thank you so much, Katie. Bluetooth on my ear, but we down here at the piano. Don't worry about that one, Katie, at the gym. Yeah. ကျွန်တော်တို့ကြည့်ရလူငယ်လူချင်းတဲ့ favorite ကိုအနိုင်ရယူမယ်အဲ့ဒါလူငယ်ဟလား rap against janta ရဲ့လူငယ်ဆိုတဲ့တခြင်းအပြီးတော့ကျွန်တော်ကတော့တဝက်တစ်ပြက်ကနေဖွင့်လိုက်တာ I am starstone kta ဆိုတဲ့လူငယ်လေးတယောက်ဆိုတဲ့တခြင်း okay let's start fucking starstone fucking show american bia သူမှာ midwest starstone နေထိုင် american bia သူ with midwest မှာ sunday စတဲ့တနင်္ဂနွေနေ့စတနာရီ48မိနစ်စတနာရီ48မိနစ်ရှိနေ့လည်းမရောက်သေးဘူးOkay, let's go fucking start so fucking show. Me roshi mania. The gong ni ni. Hold on. Okay. Say go ni ni da. Say na na myekin sain yu ji. Say na na myekin sain yu ji byo. Say go ni ni da. Say na ai thai go ma do thai lai. Say na ai thai go ma thai byo. Ngat dei odan cha dai. Ha.အဲ့မှာတော့ထိုင်လိုက်ရင်ငှက်တွေအော်တန်ကြားတယ်အဲ့မှာတော့ထိုင်ပြီးတော့အေးစိစိတ်နဲ့ငှက်အော်တန်ကိုနားထောင်လိုက်စိတ်နဲ့ပဲစိတ်နဲ့ပဲလူကတော့ခင်ဗျားတို့ရေချိုးကန်းထဲမှာလည်းဖြစ်ဖြစ်နေမယ်အိယာဘုံမှာလည်းဖြစ်ဖြစ်နေမယ်အာကိုတုံးလုံးကြီးလည်းဖြစ်နေဖြစ်နေမယ်အမ်အိမ်သားထဲမှာထိုင်နေရလည်းဖြစ်ဖြစ်မယ်အာ no matter what I don't fucking care ခင်ဗျားတို့စိတ်ဝိညာဉ်နဲ့ပဲအဲ့ထိုင်ကိုနှလုံးမှာဝင်ထိုင်လိုက်ငှက်အော်တန်လေးတွေကြားနေရလိမ့်မယ်ဟုတ်တယ်လေကြားနေရလိမ့်မယ်ပကြီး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 နဲ့ငါဘောင်းဆုံးအော်တန်ကြားရတယ်ဟုတ်ပြီလားအဲ့ဒါကိုမျိုးလုံးလေးမိတ်ပြီးနားထောင်နေတယ်စိတ်ဝိညာဉ်နဲ့ပဲလာခိုင်းတာစိတ်ဝိညာဉ်နဲ့ပဲဝင်ထိုင်လိုက်စိတ်ဝိညာဉ်နဲ့ပဲနားထောင် voilà okay dear Lisa ငါရောက်ရှိရ thank you so much for coming me thank you so much ba Okay, ခင်ဗျားတို့ VPN နဲ့ခက်ခဲတဲ့အများကြီးကြုံနေကြရတဲ့နေ Starstone Show ကိုအညာညာဖြေဖို့ဟလာအနှိမ့်ခမ်းသွားသလိုတနေ့ကုန်ပြမန်းလာတဲ့ညောင်ညာကြိုက်ခဲနေပြီးတော့မစိုးရိုးသေးတဲ့မြန်မာမြန်မာနိုင်ငံမှာရှိတဲ့မိုးလင်းမိုးကျုပ်စိတ်ဆင်းရဲစရာကောင်းတာတွေအနှိမ့်ထာယုံတည်နေစိတ်ပြည့်စရာတွေမမြင်ခြင်းမတွေ့ခြင်းစရာတွေဟလာအမာကြီးတွေမိုးလင်းမိုးကျုပ်တွေ့နေရတဲ့အော်ကလီဆန်းခြင်းစရာတွေအော်နှလုံးနာစရာကောင်းတာတွေအဲ့ဒီအားလုံးကြောင့်လူရဲ့စိတ်ဝိညာဉ်တနေ့ကုန်ရှုံးမဟုတ်ဘူးတော့ body မဟုတ်ဘူးလူရဲ့စိတ်ဝိညာဉ်စိတ်ဝိညာဉ်ဟိုးအထဲထဲမှာနေတဲ့လူရဲ့စိတ်ဝိညာဉ်ဟာတနေ့ကုန်ညောင်းညာနေတယ်ကြိုက်ခဲနေတယ်တစစ်စစ်နဲ့ဟာလားတစစ်စစ်နဲ့ကြိုက်ခဲနေတယ်အဲ့ဒါ body ကဖြစ်တာမဟုတ်ဘူး body ကဖြစ်တာမဟုတ်စိတ်ဝိညာဉ်ဖြစ်တာအဲ့တော့စိတ်နဲ့ body ပေါ့ကျွန်တော်တို့ကိုယ်ခန္ဓာနဲ့ဟိုခမရကိုကိုပြပြသိတယ်ဆိုရင်ခဏောက်ကကျွန်တော်ထိုင်ကုန်နှလုံးမှာလာထိုင်ခိုင်းတဲ့ကိစ္စခမရလုံနိုင်တယ်ကျွန်တော်သိတယ်စိတ်ဝိညာဉ်နဲ့လူကတော့ပက်လက်ကြီးအိယာထဲမှာစိတ်ဝိညာဉ်နဲ့ငွေဆောင်ရောက်နေတဲ့လူတွေငငယ်တွေကဒိုးတဲ့လူတွေရှိတယ်လူကတော့ငုတ်တုတ်ကြီးလက်ဖက်ရည်ဆိုင်မှာကြားစိတ်တစ်ခွက်နဲ့စေဝါလေးလေးခဲနင်းစီငါရဲ့နင်းစီဆက်လက်ဟုံးမဟုတ်ညင်းပြီအဲနင်းစီလေးခဲတဲ့လားထိုင်နေအကြောက်ရုပ်လိုပဲသင်္ခါပပုယုတ်ထုလိုပဲသင်္ခါနော်သင်္ခါမန်းဆိုတော့ပပုယုတ်ထုလိုပဲထိုင်တယောက်တည်းဘူးမမှာပေါ့လက်ထဲမှာနင်းစီရှိတယ်ဒါပေမဲ့သူ့စိတ်ကကဘာပတ်နေတာနော်ရုံးကိုလည်းရောက်ရောက်သွားတာဟလာအမေရိကရောက်လည်းရောက်လာတာယူရိုပရောက်လည်းရောက်သွားတာနော် UK ရောက်လည်းရောက်သွားကဘာပန်းနေတာအဲ့လူသွားကြည့်လိုက်ခင်ဗျားတို့ရက်ွက်တဲ့လက်ပိဆိုင်တဆိုင်မှာနှင်းစီတလေးနဲ့ကြားစင်တစ်ခွက်နဲ့ထိုင်နေတာငုတ်တုတ်ကြီးလှုပ်ကုန်မလှုပ်တာရဲအဲ့ဒါသိဝင်နေတဲ့ဒိုးနေတာ
မြင်မှုလားခင်ဗျားအဲ့လိုလူမျိုးတွေမြင်မှုလားအဲ့လိုလူမျိုးမြင်မှုလားအဖော်ပေါင်းသိမလို့ဘယ်သူရှိမှအပြင်းပြေတာပေါ့ဘယ်ဝါရှိမှဘယ်လိုခေါ်မလဲနေတတ်တာဘယ်သူရှိမှပြောစရာကောင်းတာဆိုတဲ့ကိစ္စတွေသူတို့ရဲ့ dictionary မှာမရှိအဲ့လိုလူမျိုးတွေခင်ဗျားရဲ့ကိုယ်ထဲမှာတွေ့ဘူးလားဒီထဲမှာကြည့်နေတယ်ခင်ဗျားတို့အဲ့ထဲမှာလည်းခင်ဗျားတို့ပါတယ်ကိုယ်တိုင်းပါတယ်ကျွန်တော်ပဲကျွန်တော်ပဲကျွန်တော်ပဲဆိုတာမျိုးကိုယ့်ကိုပြန်သိပါဟဲ့လားကျွန်တော်ပဲဟာစားစုံကျွန်တော်ဘောငငယ်နဲ့ကျွန်တော်နေတတ်တယ်အဲ့လိုနေလာတာနေတတ်တယ်ဟာအင်းကတော့ကျွန်တော်သိပြီးအချင်းနေမကောင်းလို့ထင်တာပဲโอเค thank you for coming ခင်ဗျားတို့လာတဲ့ကျေးဇူးများကြီးတင်တယ်အာငွေတော်တာမမဝေါနေမရအဲ့ခင်ဗျားတို့ကျွန်တော်မမလို့ပဲပြောင်းခေါ်လိုက်မယ်မငွေတော်တာကနည်းနည်းရှိတယ်မမကြီးအဲ့လိုနေတဲ့လူတွေကရှိတယ်အချင်းချင်းနှောမချိတ်ဆက်မိတာအဲ့လိုစိတ်ဝိညာဉ်နဲ့ကဘာပတ်နေတဲ့လူတွေစက်တော်လာတဲ့ဒိုးနေတဲ့လူတွေရှိတာဗောရှိတာဗောအဲ့ကောင်တွေကအောင်တန်းသားနာလပိုင်းတုံးစောက်တော်သားတွေကိုရှင်းပြလဲနားမလဲဘူးဆိုတာသိလို့မရှင်းပြတော့မပြောတော့တာအဲ့တိုက်ပတ်လို့ဘောင်းပုံကွာဒီလိုပဲရှောက်တွင်းနေတာမင်းဘာရှောက်တွင်းနေလဲအော်ဒီလိုပါပဲတိုက်ရမင်းအာနေလို့ပဲတရားတယောက်လေးထဏာကြီးဘာလို့တွေးမလဲမသိဘူးကုသလို့ကလို့ကုသလို့ကလို့စပ်ပူလီမင်းကောက်မယ်ရွာသားကြီးသွားမလားဟာမဟုတ်ပါဘူးတရားငါသမီးလေငါသမီးလေမဟုတ်ပါဘူးမင်းဘာတော့မင်းဘာတော့အဲ့လိုပြန်ပြောရလို့ညားလာတော့လူတွေကိုပြန်မရှင်းပြတော့ကိုယ့်အကူပဲအစ်စင်းနေလိုက်တော့နားမလဲလူတွေကိုရှင်းပြရတာဆောင်ရဲ energy ကုန်လို့နားမလဲလူတွေကိုပြောပြရတာဆောင်ရဲ energy ကိုယ့်ရဲ့အတွင်းထဲမှာရှိတဲ့ energy တွေကုန်လို့ဘုမတိကောမတိစေဝဉ္ဇဉ်နဲ့မနေဘူးတဲ့လူတွေကိုစေဝဉ္ဇဉ်အကြောင်းရှင်းပြရတာနွားကိုပလာတာကျွေးတာတက်ခတ်တယ်ကျွေးပါဆောင်တီးတာတက်ခတ်တယ်ဟာလာကျွေးပါဆောင်တီးတာတက်ခတ်တယ်စေဝဉ္ဇဉ်ဆိုတာဘာမှမသိတဲ့လူတွေဟာလာကိုကဘာဖြစ်နေမှန်းကိုကကိုမသိဘူးအဲ့လိုကောင်တွေတောက်ရဲများတယ်အဲ့လိုကောင်တွေသွားပြီးတော့ရှင်းပြဖို့အမှန်တန်ခတ်တယ်အဲ့တော့ကျွန်တော်ဒီ show တည်ခြင်းလိလာတည်ခြင်းလိလာဆိုတဲ့ show မစခင်ပါမနေ့ကအကြောင်းကိုကျွန်တော်နည်းနည်းပြန်ပြောမယ်မနေ့က live လုပ်နေရင်လည်းဒုံးဆို Facebook ကြီး Facebook application တစ်ခုလုံးပြတ်ပြုတ်ကြသွားတယ်ဒါမဖြစ်ဘူးထားပါတော့ anyway live လုပ်နေရင်လည်းပြုတ်ကြရအောင်နော် connection အဝိုင်းလဲပြီးတော့ရက်သွားတာမဟုတ်ဘူး application တစ်ခုလုံးပြုတ်ကြသွားတာပြုတ်ဆိုဟာဆိုပြန်ဖွင့်လိုက်တော့ resume ပြန်လုပ်ခိုင်းတယ် resume ပြန်လုပ်ခိုင်းတော့ resume လုပ်လိုက်တော့တော်သေးတယ်ဟို show ကဆက်လာชูอ่ะเสร็จแล้วโอเคพี่ว่าไอ้ชูอันเนี่ยจนแล็ปท็อปมาเปลี่ยนจริงไอ้ชูอสาซ้องแล็ปท็อปมาเปลี่ยนจริงไอ้แอปพลิเคชันนี้เปิดจ๋าตัวในเนี่ยอาทิเว้ยชูอ่ะป่าเลยรอบไปหาเสร็จพี่แล้วแล็ปท็อปมาเบราว์เซอร์ต้องไม่ป่วนหรอกไม่ป่วนอันเนี่ยจนอนิงอุဆိုပြီးจนโฟนโมบายโฟนมาจนโฟนมาจนพ่นจริงยาเลยอสาซ้องยาเลยอันน่ะโอเคป่ะသမီးညာကြတော့ YouTube မှာ Facebook မသုံးနဲ့ Facebook မှာစောက်တော့တာတွေပေါ်တယ် Facebook မှာငသိမ်းလန်းလို့ပဲ Facebook ကတကယ်ဟိုအောက်တန်းသားဘူးကြလေးစောက်ရမ်းပေါ်တယ်ဆိုတာကိုသိတဲ့ Facebook ကိုမသုံးတဲ့လူတွေရှိတယ်မသုံးမဲနဲ့ YouTube မှာပဲနေနေလာလာကြည့်နေကြလူတွေရှိတယ်အဲ့ဒီ YouTube ကလူတွေကြည့်ရအောင်ဆိုပြီးကျွန်တော်laptop မှာ download လုပ်တယ် download လုပ်တော့လေ download လုပ်ထားတဲ့ video မှာအဲ့ဒီပြုတ်ကျသွားတဲ့နေရာတွေတော့ပဲပါတယ်ကျန်တဲ့ဟာဘာမှမပါအဲ့တော့ကျွန်တော် mobile phone မှာ download လုပ်တယ်mobile phone မှာ download လုပ်တော့လေအဲ့နေရာတိတော့ပဲပါတယ်အဲ့တော့ကျွန်တော်လည်းအဲ့လို YouTube မှာတောင်းမှန်နေတာတောင်းမှန်နေတာ YouTube မှာmobile phone မှာကြည့်ရင်ရတယ် mobile phone မှာကြည့်ရင်အစားဆုံးပါတယ်ကျွန်တော်ကလည်းခင်ဗျားတို့ကိုပြန်ပြောရတာကျွန်တော်ကိုယ်တိုင်မနေ့ကကျွန်တော် laptop ပေါ်မှာကြည့်တယ်အဲ့တော့ခင်ဗျားတို့ computer တွေပေါ်မှာ laptop တွေပေါ်မှာသုံးပြီးကြည့်နေရင်တော့အဲ့ဒီသနာတက်မှာပဲပြုတ်ကျသွားတဲ့နေမှာပြီးတော့ဘာမှမလာတော့အဲ့တော့ mobile phone မှာကြည့်ရင်အစားဆုံးပါတယ်ဘာလို့နောက်ပိုင်းကဘူးကောင်းလဲနောက်ပိုင်းကဘူကောင်းတယ်ပို့ဖြုတ်တယ်နောက်ပိုင်းကဘူဖြုတ်တယ်အဲ့တော့ကျွန်တော်တောင်းပန်နေတာကYouTube မှာလာကြည့်နေတဲ့ဆရာသမားတွေကိုလည်းပြောလိုက်ဟုတ်လားအဲ့ဟာကိုကျွန်တော် YouTube ကိုပြန်တင်ပေးဖို့ကြိုးစားတာမအောင်မြင်ဘူးမအောင်မြင်ဘူးဆိုတဲ့အကြောင်းနော်မအောင်မြင်ဘူးဆိုတဲ့အကြောင်းမအောင်မြင်ဖြစ်နေတယ်ဒါပေမဲ့ကျွန်တော်ထပ်တော့ try ကြည့်ဦးမယ်ကျွန်တော်ထပ်တော့ try ကြည့်ဦးမယ်တဝက်အထိပဲပါတယ်တဝက်ကျတော့ရလာမရှိဘူးတဝက်ကရလာမရှိဘူးနော် Okay တည်ခြင်းလေးလားတည်ခြင်းလေးလား
立起来了。哎，你说多大奥丹奥丹子不讲理的个？哥们，你我老板买这弄不老白皮了嘞是不？什么变了？什么变了？哈啦！不是，都是哥们拉白你的路啊，白路来没来没来没得，还没得，得给没得的。这就这方面面这弄急的，自打在你的，这弄白路来没得。哈啦，这弄英文都不玩了，在林里路路地皮布嘛，在开台梯子里来没几步，没几步。哈啦，都咪 stars 都做比，都咪阿比奥路，一个他妈都咪阿比奥路，三里家了家路 ，Facebook 要拉比罗，对的 post 嘛，问谁了？对的 post 嘛，问谁了？就那 Facebook 台了嘛 ，Club 台了，就那比罗问哪问哪哪不？就那 Facebook 台哦，那比罗问哪比？就那我问比罗，另外也是啊，哎，这个马里蒂尼亚嘞，一路好不？龙王好不？对的呢呀，都 Facebook 当年对的呢呀嘛，不过拉嘞还 post 过呗，稳中了，不冷中了，不冷中了。哎，老刘，你还有这种对呀？啊，你还有这种对呀？哎，那都是也空门的，编辑在这干嘛？这种俺那是老的了，反正这种米皮没往没谁拿过。这种那看见了呢？喂，好了，可把些钱呢？俺拿钱。他们没这种棉麻皮哟，好一个老年的傻皮哟，好奥钱，他多拿来都皮在这块。棉麻少，不麻少钱，棉麻少钱，但是哪里也少钱，刚刚对的，刚刚对的，别在哪里巴黎来说对的。喏，昨天俺们对上的就那，哎，你也变好多呗。别在那里就那对的，都是免疫的，就那对的。爸妈对面变好来都是就那对的，不出来是就那对的。俺们表现哪个？就那话微养的呀，皮带是吧？低空慢的就那话得给拍的，把路拍上来是了。白欧苏啊，白欧苏，白欧苏的呀，哦，白绿色，穿的新的对的。但不就那免疫，我别身边有麦克风弄来，一路没有啊，一路没弄的那么好。没得了，今朝昨晚你来开出了 revolution 嘛？今朝我印啥楼啊？印啥是了？巴来是了？米皮嘛是的，榴莲也当拿汤啊！大家我们今朝看嘛，你我啊，米人都是吃啥拍的 ？interview 弄的得了呗 ？interview 弄的得了呗？不是，他那个卢达嘛的，卢达哈，今朝卢不哇哦？哎，是不是压个这个？好了嘛，嘟嘟嘟嘟。所谓对多少的前提，现在没变，刘老哥教呢，等下那有点了，过年那天呢，可把老哥爷等下咋的，过年的路啊有你呀了，你的路啊累了你呀了，俺不也是皮多皮粗，一来都没呀，哈啦，俺后面多皮粗皮粗，一来都没呀，俺不也多皮粗皮粗，少的工龙背得钱的养啥来路？阿公都阿婆把他差皮咯，阿妹要背得不？比我皮。I'm done with it. I'm fucking done with it. 说皮咯，背得不？伊妈吹皮咯，一来路没呀乌，打路都没有耶。你俩等于乌是吧？没得没钱，老多啦。怎么吧？阿钱你还老多啦？你俩嘞说啥？啥的我接得好漂亮哦。哎，今天下午了，给啥钱嘛？今天下午了，还给啥？这么漂亮？怎么不票嘛？哎呦，跑对呀来是喽！哎呦，没累了，反正没累了，就那个累了呢。都是些空门答应我，就那个拍的，都是些单的有假的，都是些生意弄到五年的有面的，他个没拿路的单，他个不么的过么的单，他个阿月带的单，他个。爸妈没这边呢，俺老没这边呢，拉皮肉给我们背的单，大家说上房出的单，大家说得得难点呐，大家说得得，哥们你他妈拉皮肉买破了，大家说得得苦，都表现的好，人文都是大兄弟，谁叫我们小表你啊，苏拉牛，哎，多亏你啊，苏拉牛，爸妈没这边的小表你啊，苏拉牛的哟，得得苦，哎，都说欧洲去，欧洲那个拉皮肉。嗯，我那边的了没有 ？propaganda 漏的了没有 ？propaganda 漏的欧苏，哎喽，哎那里阿龙，这种话，对对，这才太笨的了。这种破山嘛，细节根本没有，这种话，对对，这才破的，没变你弄的嘛，变了。第欧苏龙阿罗 fly 漏的，第欧苏阿罗没下，他来的。第欧苏阿罗阿罗 fly 漏没？第欧苏阿罗，哎，阿弟比伢背没？第欧苏龙没对呀，我对呀，漏背没？第欧苏罗，哦，嘛，就嘛，表他比他要他多几来。哦，第六渐渐来，他往那要，阿都打拿好来，哎，他没有理你不？哎，就那老古得给老你了。哎 ，study 老的，把路 study 老大嘞。
ကျွန်တော် study မိုးလင်းမိုးချုပ် study လုပ်နေတယ်မိုးလင်းမိုးချုပ် study လုပ်နေ laptop ပေါ်မှာဖတ်စရာရှိရဖတ်တယ်ကြည့်စရာရှိရကြည့်တယ်ဟာလား laptop ပေါ်မှာညောင်းသွားရင်အင်ရှိရ TV မှာသွားပြီးတော့ကိုယ်ခေါင်းထဲမှာပေါ်လာတဲ့ဒီနေ့ကြည့်ရင်လည်းဟာလိလာခြင်းနဲ့အကြောင်းအရာရှိရင်ကြည့်တယ်တော့ပါလားအချိန်တိုင်းကျွန်တော်တခုခုတခုခုစူးစမ်းလိလာနေတာတခုခုတခုခုအဲလုံနေတာကျွန်တော်ပြင်းပြီးအားရပြီးတော့လေငုတ်တုတ်ကြီးထိုင်နေဆိုတော့မရှိဘူးတကယ်မရှိတာတကယ်မရှိတာကျွန်တော်ငုတ်တုတ်ထိုင်ပြီးသလိထိုင်တောက်ပြီးကော်ဖီထိုင်တောက်နေတာအဲ့ဒါအားရပြီးပြင်းလို့ထိုင်နေတာမဟုတ်ဘူးတကယ်ပြင်းလို့ထိုင်မနေကျွန်တော်အုံနောက်ကတခုခုကိုစဉ်းစားနေတာတခုခုကိုအပြေထုတ်နေတာတခုခုကိုတွတ်နေတာတခုခုကိုစမ်းစစ်နေတာ analysis လုပ်နေတာသဘောပေါက်လားအဲ့တော့ကျွန်တော်ပြောနေတဲ့ဖွင့်ရလိလာတင်ယူမှုတည်ဘွဲရပြီးသွားတာနဲ့ရက်သွားလို့ရတဲ့ကိစ္စမဟုတ်ဘူး။ဒါကိုရှင်းလင်းနာပဲဖြစ်ရတယ်။ pH ဖြစ်သွားလို့ဆိုပြီးတော့ရက်လိုက်လို့မရ။ငါဆရာမဖြစ်လို့ဆိုပြီးရက်လိုက်လို့မရ။ငါကကတိကမို့လို့ဆိုပြီးရက်လိုက်လို့မရ။ငါပါပါချုပ်ဖြစ်သွားလို့ဆိုပြီးတော့လိလာတင်ယူမှုကိုရက်လိုက်တာနဲ့ခင်ဗျာ done you are fucking done ။လိလာတင်ယူမှုကိုရက်လိုက်တဲ့နေရာစပြီး your life is fucking done ။ခင်ဗျာဘဝပြီးသွားပြီ။ဘာမှထပ်ပြီးတော့မမျော်လင့်နဲ့တော့လိလာသင်ယူမှုကိုရက်လိုက်တဲ့အချိန်ကနေစပြီးတော့ပြီးသွားပြီခမည်းဘဝသည်ပြီးသွားတာဒါကိုနားလည်ပြီးဖြစ်ရတယ်အဲ့တော့ကျွန်တော်ကတော့ကျွန်တော်ရဲ့အကျင့်အဲ့ဒါကျွန်တော်ရဲ့အကျင့်ကျွန်တော်ရဲ့အကျင့်ကငငယ်လေးကတခုခုတခုခုကျွန်တော်စဉ်းစားနေတယ်တခုခုတခုခုကျွန်တော်စူးစမ်းနေတယ်တခုခုဟိုအဲ့လိုအပြည့်ထုံးနေတယ်အဲ့ဒါကျွန်တော်ရဲ့အကျင့်ပဲအဲ့တော့သတင်းတော့ဖြစ်သွားတော့သတင်းတော့ကပို့ဆိုးသွားတယ်ဒီနေ့က research မလုပ်လို့မရဘူး။research တွေအများကြီးလုပ်ရတယ်။စဉ်းစားရတယ်။လူတွေနဲ့စကားပြောရတယ်။ဟုတ်လား။သုံးသပ်ရတယ်။တောင်ပေါင်းဆောင်ကအတန်တွေကိုနားထောင်ရတယ်။ပြီးရင်အဖြေထုတ်ရတယ်။ပြီးရင်ပရိသတ်ကိုပြန်တင်ပြတဲ့အခါမှာဘယ်လိုပုံစံနဲ့တင်ပြမှာလဲ။ဒါ producer လုပ် producer လုပ်တဲ့လူတွေသိတယ်။ produce တခုခုကို produce လုပ်တာပရိသတ်ကိုချပြဖို့အတွက် produce လုပ်တဲ့လူတွေသိတယ်။ဒီတိုင်းပြီးပြီးရောအောက်ကလူတွေလုံလာတာကိုရောက်လွတ်လိုက်ဆိုပြီးလုံလို့မရဘူး။သဘောပေါက်လား။ဒါ professionally လုပ်လို့တဲ့လူတွေသိတယ်။ပြောကြတဲ့ဖိုင်ကအမြဲတမ်းလိလာနေရတာအမြဲတမ်းဒေတာတွေအချက်အလက်တွေစုနေရတာအမြဲတမ်းအတန်တွေနားထောင်နေရတာအမြဲတမ်းတခုမဟုတ်တခုကိုစဉ်းစားနေရတာအဲ့ဒါကျွန်တော်ရဲ့ hobby ကျွန်တော်ရဲ့ဝါသနာကျွန်တော်ရဲ့ life ကျွန်တော်ရဲ့ professional အဲ့တော့သိချင်လိလာဒီနေ့ခေါင်းစဉ်ကသိချင်လိလာခဏကအဲ့ရနိုးနိုးချင်းကျွန်တော် coffee တောက်နေနေတယ်ပါတွေ့လေတော့မင်းညာကျွန်တော်တင်ထားတဲ့ post လေးတစ်ခုရှိတယ် Facebook မှာလွန်ခဲ့တဲ့3နှစ်ကဗျလွန်ခဲ့တဲ့3နှစ်ကဒီကနေ့မှာအိမ်မှာကြံခဲ့တဲ့ခွေးနှစ်ကောင်ပေါ့ဒီနှစ်ကောင်ကိုလွမ်းပြီးတော့ဒီနှစ်ကောင်အကြီးအကျယ်လွမ်းနေခဲ့တာလို့အဲ့ဒီအချိန်တုန်းကသူတို့နှစ်ကောင်စလုံးဟိုတက်ရှိဟိုမှာရှင်းနေသေးတယ်ပေါ့နင်တို့ကျွန်တော်ဖတ်ပြပါခဏအော်ကျွန်တော်အဲ့ဒါနမူနာခင်ဗျားတို့ကျွန်တော် case study လို့မျိုးပြောခြင်းတော့ဖတ်ပြမယ်နော်ခဏလေးနော်လွန်ခဲ့တဲ့3နှစ်ကဒီနေ့မှတုန်းကတောထဲမှာသူတို့နှစ်ကောင်အကြီးအကျယ်အလွမ်းကြီးလွမ်းနေခဲ့တာအဲ့ဒီတုန်းကတော့နှစ်ကောင်စလုံးအသက်ရှင်လေးရှိခဲ့ကြသေးရဲ့ကျွန်တော်ရေးထားတဲ့ message ကရှင်းရှင်းလေးအဲ့ဒီတုန်းကနှစ်ကောင်စလုံးအသက်ရှင်လျက်ရှိခဲ့ကြသေးရဲ့အဲ့ဒါကို comment ပေးတဲ့ဆရာသမားတယောက်စာမဖတ်တတ်ဘူးကျွန်တော်သူနာမည်က Korean လို့ Korea Phone နဲ့ရေးထားတာကူရောအဲ့နှကောင်ရှိသေးလားရတယ်ရန်ကုန်မှာတယ်သူ comment ကအကူရောအဲ့နှကောင်ရှိသေးလားဗျရန်ကုန်မှာတယ် That's what I'm talking about mate That's what I'm talking aboutကျွန်တော်တစ်ချိန်လုံးပြောလာနေတယ်ကျွန်တော်တစ်ချိန်လုံးပြောနေတယ်စာအောင်ကြက်လာတဲ့လူတွေဟာစာတက်လို့သာစာဖတ်လိုက်တာနားမလည်ဘူးဆိုတာခင်ဗျားတို့လက်ခံလားယုံလားတွေ့နေရလား online မှာဟိုဟာဈေးရောင်းနေတယ်တည်တယ်တရင်ချက်လက်ကိုဘာမှမဟုတ်တော့ဘာမှမဟုတ်တဲ့ရက်တမပါတဲ့ဟလာစာပေအရေးရေးသားနည်းအတက်ပညာမပါတဲ့စာရေးဖွဲ့နွယ်ပြီးရေးထားတာမဟုတ်တဲ့ဟလာ modern ဖြစ်အောင်ရေးထားတာမဟုတ်တဲ့ contemporary
ခေပြရင်ရေးသားနေနဲ့ရေးထားတာမဟုတ်တဲ့တကယ် information ဒါဟာဒီလောက်ပါလို့ရေးထားတယ်စာရီဦးတော်မှာချက်ပေါက်စာနေသွားပြီးတော့ဒါဘလောက်လဲဆိုတာတမျိုးကိုမမသွားပြီးတော့ဒါဘလောက်လဲဆိုတာတမျိုးအဲ့ဒါ online ဈေးရောင်းတဲ့လူတွေကြုံတွေ့နေရတဲ့ပြဿနာအကြီးပဲအဲ့ဒါဘာလဲဆိုတော့ That's what I've been talking about me ဘာလဲကျွန်တော်တောက်လျှောက်ပြောလာတဲ့ဟာပဲတောက်လျှောက်ပြောလာတဲ့ဟာပဲလူတွေဟာစာမဖတ်တဲ့အတွက်စာမဖတ်တဲ့တော့နားမလည်ဘူးနားမလည်ဘူးဘလောက်ပဲခင်ဗျားတို့စာရေးသားခြင်းတပညာတွေမပါပဲရေးထားရေးထားတတိအန္တရာယ်ရှိစီလို့လောက်ပဲဖတ်တဲ့တော့ယနေ့ဆိုင်ပိတ်သည်ယနေ့ဆိုင်ဖွင့်သည်တတိအန္တရာယ်ရှိသည်ဟာအဲ့တော့နည်းနည်းလေးသွားပြီးတော့ဒီမှာရေးသလိုပေါ့တင်းအိမ်ပြန်လာချိန်ကိုတင့်မိသားစုဟာမျောနေတာဆိုတော့ကိုတင်းတရိရပါလို့ပေါ့ဒါကျွန်တော်ဗမာလိုပြန်ပြောပြတာဗမာလိုပြန်ပြောပြတာတင်းအိမ်ပြန်လာခြင်းကိုတင့်မိသားစုကမျောနေတယ်ဆိုတော့ကိုတင်းတရိရပါအဲအဲ့ဒါရင်းအန်ရဲ့တရိပေးဆိုင်ပုံနော်ရင်းအန်ရဲ့တရိပေးဆိုင်ပုံအဲ့ဗမာမိမအဲ့လိုဆိုင်ပုံမျိုးသွားထောင်းရင်အဲ့ဒါရင်းအန်ရဲ့ဖြစ်မှာဘာလို့အဲ့စာကိုနားလိုက်အောင်ကြိုးစားပြီးဖတ်ရင်တည်းတိုက်မနေ့ကဆိုရင်ကျွန်တော်ကားဖြတ်မောင်းသွားရင်လည်းဘေဘော့ဆိုင်းဆောက်ရှိအကြီးပဲဟလာအကြီးပဲဆိုင်းအကြီးနဲ့ကြောင်ညာဆိုင်းပုတ်ပို့အဲ့မှာလူတယောက်က Harley Davidson လို့ဆိုင်ကယ်မျိုးနဲ့အာမောင်းနေတာရှေ့မှာစာရေးထားတယ်အဲ့မှာစာရေးထားတယ်အကြီးပဲပြုတ်ပြဲနေအောင်ရေးထားတာနှစ်ခေါက်ကြည့်ပါတဲ့နှစ်ခေါက်ကြည့်ပါတဲ့ဘေဘီဝဲရအောင်နော်ဘေဘီဝဲရအောင်နှစ်ခေါက်ကြည့်တဲ့လူအသက်တစ်ချောင်းဗမာလိုပြန်ရနည်းနည်းခက်တယ်ဗျအင်္ဂလိပ်လိုပြောတော့ကြစ်တယ်ဗျာအင်္ဂလိပ်လိုရေးထားတော့ကြစ်တယ်လူအသက်တစ်ချောင်းဆိုင်ကယ်စီးနေတယ်ဗောဗျာနှကောက်ကြည့်ဗောနားလည်းလားမသိလူအသက်တစ်ချောင်းဆိုင်ကယ်စီးနေတာလူအသက်တစ်ချောင်းနှကောက်ကြည့်ပါတဲ့ကားသမားတွေကိုသတိပေးတာဟလာအဝင်ထွက်တွေလိုင်းလိန်ပြောင်းတာတွေဘာတွေမှာဆိုင်ကယ်သမားတွေကိုမမြင်မှာသူပြီးတိုက်မိမှာဆိုလို့ဘာလို့ဆိုຫນွေရောက်လာပြီဖြစ်တော့ဆိုင်ကယ်စီးကြတယ်ဆောင်းနေမှာဆိုင်ကယ်ဘယ်သူမှစီးလို့မရအောင်ဆိုင်ကယ်အကုန်လုံးကိုယ်တော်နဲ့မှထဲထားကြတာဟောအေးတယ်အဲ့တော့ຫນွေရောက်တဲ့အချိန်မှာရှိသမားဆိုင်ကယ်ထုတ်ပြီးတော့အမ်ဒုန်းနေကြပြီဒုန်းနေကြပြီဒုန်းနေကြပြီဖြစ်တဲ့အတွက်အဲ့ဒါကြောင့်ဆိုင်ကယ်သမားတွေကိုမမြင်ပါဆိုလို့ရေးထားတယ်အတိပေးဆိုင်ဖို့အဲ့လိုဟာမျိုးရေးထားရင်ဘာမှမယူပြီပေါ့ဗျဟလာယူပြီပေါ့အဲ့ဒါကျုံလို့ပြောပြကျုံလို့ပြောပြအဲ့တော့ခင်ဗျားတို့တွေးရင်တွေးကျွန်တော်ကတော့တွေးချင်းကကျွန်တော်ရဲ့ hobby အလုပ်ဝါသနာဆိုတာခင်ဗျားတို့ကျွန်တော်ပြောပြပြီနော်အဲ့တော့ကျွန်တော်ကဘယ်နေရာသွားသွားကျွန်တော်ကကြည့်ပြီးတော့သတင်းတောက်မျက်စိကြီးနဲ့သတင်းတောက်စိတ်ဝိညာဉ်ကြီးနဲ့နေတာဖြစ်တဲ့တော့ကျွန်တော်မှာပြောစရာတွေတွေးစရာတွေအများကြီးပဲကျွန်တော်နိုင်ငံကိုဘာတွေထပ်ပေးရမှာလဲကျွန်တော်နိုင်ငံဘာတွေပြောင်းလဲရမှာလဲအဲ့ဒါကျွန်တော်ကသတင်းတော့မဖြစ်ခင်ဘဝတွေကကျွန်တော်ရဲ့ဝါသနာအဲ့တော့ဥပ္ပိညာသွားရင်လာရင်ဥပ္ပိညာပစ္စည်းဥပ္ပိညာလေးတွေကိုခံစားတာတမျိုးကိုယ်နိုင်ငံမှာပြောင်းလဲရမယ့်ဟာတွေကိုခေါင်းထဲပေါ်လာတာတမျိုးသုံးသပ်မိတာတွေကတမျိုးဟိုပြီးရင်ဒီခင်မီဘုံမျိုးတွေ့တဲ့နိုင်ငံတွေပေါ့အမေရိကမှမဟုတ်ဘူးအမေရိကမှမဟုတ်ဘူးထိုင်းမှာနေတဲ့လည်းအတိုင်းပဲထိုင်းနေတဲ့ငါတို့ဗမာရင်လည်းဘာကွာနေရလဲဘာစောက်ကျင်နေကွာနေရလဲဖေကောင်းချင်းတရားတွေကွာနေလို့တိုင်းပြည်ကတော့ကွာနေရလဲဒါလို့ကျွန်တော်အမြဲတမ်းသုံးသပ်နေတာယထာစင်းနေလည်းသုံးသပ်နေတာကာစင်းနေလည်းသုံးသပ်နေတာအဲ့ဒါကျွန်တော်အကျင့်ဒါကြောင့်လဲလူတို့ကိုအသိပညာပေးတဲ့အလုပ်ကိုလုပ်ရတာဝါသနာပါတယ်လူတို့ကို information တွေမဟုတ်ဘူးအသိပညာပေးရတဲ့အလုပ်ဝါသနာပါတယ်သတင်းတော့ဖြစ်မလာခင်ကအနုပညာသမားပေါ့ artist contemporary artist ဖြစ်ချင်လို့ art တွေလေ့လာရဲဆိုတာကလူတို့ကိုအနုပညာအဖြစ်ရိုင်းတိုင်းနေတဲ့အောက်တန်းကျနေတဲ့လူရိုင်းတာတာဖြစ်နေတဲ့လူတို့ရဲ့နှလုံးသားတွေကိုအနုပညာအဖြစ်နူးညံ့သိမ်မွေ့ပြီးပြောင်းလဲသွားအောင်လုပ်ချင်တဲ့စိတ်နဲ့ art တွေကိုလေ့လာခဲ့တာ artist ဖြစ်ချင်ခဲ့တာတော့ပေါ့လားတော့ပေါ့လား yeah အဲ့သော်မယ်အဲ့လေးလာကျွန်တော်ကကျွန်တော် Facebook ကနေ comment တူဖျက်ပြလိုက်တယ်ဒါခင်ဗျားတို့ကျွန်တော် example ပြတာစာသင်ခန်းထဲမှာဆိုရင် projector နဲ့ထိုးပြမှာပါဗျအခုကတော့စာဖတ်ပြလိုက်တယ်အဲ့ဒါပဲရေးထားတဲ့စာမှာဒီနှစ်ကောင်အသက်မရှင်တော့ဘူးဆိုတာပေါ်တင်ကြီးပဲပေါ်တင်ကြီးပဲအဲ့ဒါကိုနားမလည်ဘူးအဲ့ဒါဘာကြောင့်လဲအဲ့ဒါဘာကြောင့်ခင်ဗျားတို့ကျွန်တော်တောက်လျှောက်ပြောနေတယ်နှစ်နဲ့ချီပြီးတော့ကျွန်တော် show တွေမှာပြောလာတဲ့နှစ်နဲ့ချီနေပြီနော်နှစ်နဲ့ချီနေပြီယတ္တစာပေတေဆုံးခြင်းနှစ်ဗ
ဘာတွေအတူဘာတွေဖြစ်လဲရတစာပေမဖတ်တော့တဲ့အတွက်လူတွေဘာဖြစ်လဲပြောလာတာ YouTube မှာနှစ်ပေါက်နေပြီတနစ်ကြော်နေပြီနှစ်နှစ်နီးပါးကတ်လာပြီအဲ့ဒါသာအောင်ကျက်တဲ့အကျိုးကျေးဇူးသာအောင်ကျက်တဲ့အကျိုးကျေးဇူးခုနေ့ကတယောက်ကမှလာပေးတာလေဟာအိမ်တွင်းပါလေဗျာလက်မှုပါညာလာဟိုဘလဲဟိုတခုခုချက်တာပြုတ်တာဟိုဟိုတင်ပေးတဲ့စာပေါ့အဲ့ဒါကိုအော်ကျက်နေတယ်အဲ့ကျတော့ဒီကိုပပပါလီပါပပါလီပါအဲထိုးစင်းထိုးစင်းထိုးစင်းခရင်ကြီးနေကိုရေသေးတာပါအဲ့တော့ဆီယမ်မလုံးအဲ့တော့ပြန်တင်မဲ့ဆီယမ်မအော်ကျက်နေတယ်လေဟာငိုမကျွန်တော်နောက်တာမလို့တကယ်ကြီးလားတကယ်မကြီးရဘူးလားဝမ်းနေရဆောင်းရဝမ်းနေဘူးကောင်းနေလူတွေကကိုအော်ကျက်နေတဲ့စာတွေကိုကိုနားလေတာကိုအောင်ကြည့်နေတဲ့တမိုင်းတွေကိုနားလဲတာမဟုတ်ကိုအောင်ကြည့်နေတဲ့ပထဝီတွေကိုမျက်စိတွေမှာနားလဲတာမဟုတ်အောင်ကြည့်တာကိုအောင်ကြည့်နေတဲ့တင်ချာတွေကိုတွတ်တက်တာမဟုတ်ကိုအောင်ကြည့်နေတဲ့ဘိုင်းအိုတွေကိုနားလဲတာမဟုတ်ကိုအောင်ကြည့်နေတဲ့ physics တွေကိုတွတ်တက်တာမဟုတ်နားလဲတာမဟုတ်သဘောပေါက်တာမဟုတ်အဲ့တော့အဲ့လူတွေကဘွဲရပြီးသွားတော့ငါတို့ကဘွဲရပြီမတော်ပွရပါဘူး။ကြောင်းပြီးပြီရေစက်ချလိုက်တော့ရေစက်ချလိုက်တော့တကယ်ချလိုက်ကြတာကြောင်းပြီးရင်ရေစက်တကယ်ချလိုက်ကြတာလှည့်ဖို့မကြည့်တော့တာဟာလား flow growth ဆိုတာတော့သင်နေရလို့ပဲ chemistry နဲ့ပွရပြီးတော့လှုပ်တော့ဘန်ကဘန်မှာသွားပြီးတော့ဘန်စရေးလုံးရေလုံးမှာဟာဘန်အပေါက်ဆောင်လည်းဖြစ်ဖြစ်မှာဟာလားဘန်တောက်တို့မရလည်းဖြစ်ဖြစ်မှာဘာမှမဆိုင် physics နဲ့ပွရတယ်ဖစ်နေပွဲရပြီးတော့ online shopping လုပ်တယ်တော့ဟာမြန်မာသားတွေကြောင်းပြီးပြီးတော့ကြပြရေးပြတယ်မှာသူမရေးတယ်ဘူးမြန်မာသားတွေကြောင်းပြီးပြီးတော့စာရီပေတွေဖတ်နေသလားဆိုမဖတ်တယ်ဘူးမဖတ်ဘူးစောက်ဆန်ရဖို့နောက်တွေပဲလိုက်နေတာအဲ့ဒါခင်ဗျားတို့နိုင်ငံမှာဖြစ်နေတာဘယ်တော့မှဖြစ်တာလဲဘယ်တော့မှလောက်တာဖြစ်တာလဲကိုတူရင်ဂျောဘယ်တော့မှဖြစ်တာမင်းဒုက္ခဘယ်တော့သာဖြစ်တာဟမ်အဲ့ပြဿနာဘယ်တော့သာတက်တာမင်းတနေ့ကမင်းအောင်လာအနာတမိမလားကိုအောင်မြင့်မြတ်မင်းအောင်လာအနာတမိမဖြစ်တာလားအဲ့ကိစ္စသောကိုနောက်ဟလာဟမ်ကြာပြီဆယ်စုနှစ်တည်းဘောင်းများစွာအဲ့တော့ဘာဖြစ်လို့မပြင်ညာလဲအဲ့တော့ဘာဖြစ်လို့မပြင်နိုင်တာလဲအဲ့တော့ဘာဖြစ်လို့ဖောင်းမထွက်နိုင်တာလဲအဲ့တော့ဘာဖြစ်လို့ရုံးမထွက်နိုင်တာလဲပြောမယ်ဒီနေ့ show อ่ะအဲ့ဒါကြီးပြောမယ်အဲ့တော့ကျွန်တော်ပညာရေးနဲ့ပတ်သက်လို့စာအော်ကျက်တဲ့အကြောင်းနဲ့ပတ်သက်လို့ထောက်ပြဝေဖန်တာတွေအတူအစတွေပေါ့ဗျာအတူလေးတွေပဲရှိတာအရှိန်ကြီးဆောင်းပါမရေဘူးဆောင်းပါရင်ယူသွားလိမ့်မယ်မဖတ်လည်းမဖတ်ဘူးစာအရှိန်ကြီးတွေမဖတ်ချင်ပါဘူးဆိုတော့လူတွေကမျိုးဆက်အဆက်သက်ဖြစ်လာတာအခုတို့ရေးထားတဲ့ခွေးနှစ်ကောင်သေးသွားပြီဆိုတော့အချက်လက်တော့နားမလဲဘူးခင်ဗျားစဉ်းစားကြည့်ခင်ဗျားတို့စဉ်းစားကြည့်ကျွန်တော်ပြောနေတာတွေကလွန်သလားဈေးတွေဈေးရေးထားတဲ့ဈေးလာမေးရဲ့ဆိုတော့ကိစ္စတွေကတော်တော်ဆိုးနေပြီအဲ့တော့စာအော်ကျက်လာပြီးတော့စာတွေကိုဖတ်နေမရှိတဲ့ယတ္တစာပေမပြောနဲ့ဖွဲ့နှွယ်ပြီးရေးထားတဲ့ယတ္တစာပေကိုမပြောနဲ့ information ပေးတဲ့ဘ ഹു တုတပေးတဲ့သတင်းချက်လက်ပေးတဲ့ဟာတွေတော့မဖတ်တာမဖတ်တတ်တော့တာအဲ့တော့အဲ့ကိစ္စဒီအမျိုးသားရေးပြဿနာဖြစ်လာတာအဲ့တော့အမျိုးသားရေးဆိုရင်လူတွေကအမျိုးထင်မယ်မဘာသာရေးနဲ့ရောသွားမှဆိုလို့မဟုတ်ဘူး national problem ဖြစ်လာတာnational problem တမျိုးသားလုံးနဲ့ဆိုင်သောပြဿနာကြီးဖြစ်နေတာတမျိုးသားလုံးနဲ့ဆိုင်တဲ့ပြဿနာကြီးဖြစ်နေတာမြန်မာတမျိုးသားလုံးနဲ့ဆိုင်သောပြဿနာအတူသားတော့နားမလည်တာကွယ် yes ကိုအောင်ခန့်ကြော yes
ကျွန်တော်တခါလေးကြံ့ကျွန်တော်ဆင်းကျွန်တော်စာတစ်ခုရေးရင်တိုးလေးပေါ့အတိုးစအဲကျွန်တော်ကကိုအောင်ခန့်ကျော်ပြောတဲ့အတိုးစအတိုးစချင်းရင်တော့မလေးကျွန်တော်တော်တော်စဉ်းစားရတယ်ဘာလို့လဲမဟုတ်ဘူးကျွန်တော်ရေးချင်တဲ့အတိုင်းလွတ်ပြီးတော့ဘရရရရေးထားလိုက်ရင်နားကိုမလဲမှာသိတယ်အဲ့ဒါကြောင့် level ကိုနှိမ့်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  simplify လုပ်တာပေါ့စကလုံးကိုအဲ့ဒီစာမဖတ်တတ်တဲ့စာနာမလဲတဲ့မြန်မာလူထုကိုပြောနေတာဖြစ်တယ်လို့အဲ့ဒီဘုံကြီးចောင်းသားပါနားလဲအောင်ကျွန်တော် simplify ထိုင်လုပ်နေတာစကလုံးတွေကို simplify ထိုင်လုပ်နေတယ်ရေးလိုက်နည်းနည်းဖြတ်လိုက် detail simplify လုပ်ရှိအောင်မလားရှင့်အဲ့ဒီ detail simplify ရိုးတဲ့ရိုးရှင်းတဲ့စကလုံးကိုကျွန်တော်ချပြီးရေးနေတာရေးရတာတော်ရေးတယ်အဲ့ဒါတော့နားမလဲဘူးသူတို့ကျွန်တော်တခါကျတော်တော်တိုင်ပတ်တယ်တော်တိုင်ပတ်တယ်ငါ modern essay တွေရေးနေတာလည်းမဟုတ်ယတစာပေဖွဲ့နှွဲပြီးတော့လူနားမလဲအောင်ရေးနေတာလည်းမဟုတ်အဲ့လိုအချိန်လည်းမဟုတ်ဘူးဒါတွန်းနေတာအဲ့ဒီနားလပိန်တုံးအဲ့လိုစာနားမလဲတော့တဲ့လူတို့ကြီးကိုပညာပေးနေတာဖြစ်တဲ့အတွက်ကျွန်တော် simplify မလုပ်လို့မရဘူး simplify မလုပ်လို့မရဘူးအဲ့တော့စကားစားရဲ့အကောင်းဆုံးလက်နက်ကစောက်ဘောပညာရေးစနစ်နဲ့လဲစောက်ဘောပညာရေးစနစ်နဲ့လဲမဟုတ်ဘူးကျွန်တော်တို့စာဖတ်ရင်အဲ့ဒီစာတစ်လုံးချင်းစီမှာစကလုံးတစ်လုံးပို့သွားတာ ਨੇ အတိတ်ပဲပြောင်းသွားတယ်စကလုံးတစ်လုံးလိုသွားတာ ਨੇ အတိတ်ပဲပြောင်းသွားတယ်ထုံးနေခါလာတွေပြောင်းသွားတယ်ဒါတွေကိုပြောမယ်ဆိုရင်ဒါကဟို reading မို့ critical reading လို့ခေါ်တဲ့ဟာကိုသင်ထားတာ critical reading ကတကြောင်းချင်းစီကိုတေချာဖတ်ပြီးတော့အဲ့ထဲမှာပါတဲ့စကလုံးတွေရဲ့ဟလာအဖိအဖို့ဟလာအတိတ်ပဲသုံးဆွဲမှုဒါဟာထိတာလားငော့တာလားဝမ်းနေတာလားပြီးရောတာလားဟာဘလို့အထိတ်တယ်ပေါ့အဲ့ဒါတွေကိုခွေးချမ်းစိတ်ပြတတ်တဲ့ဘာသာရဲ့ critical reading ဆိုတာသင်ရတယ်အဲ့ဒါတက္ကသိုလ်ကြီးမှာသင်ရတယ်ဟာသင်ရတယ်မသင်လို့မရမြန်မာပြည်မှာတော့မပါဘူးလေမြန်မာပြည်မှာတော့မပါဘူးမသင်လို့မရအဲ့ဒါမသင်ထားတဲ့ကသနာလူတွေပြဿနာအဲ့ဒါတက်တာသကလုံးတစ်လုံးမှာအကတော့တယောက်လာရေးတယ်မှာလဲပါတယ်ပညာရေးစနစ်ကြောင့်လဲရဲခမားရေးတာမမှားဘူးမမဘူးပညာရေးစနစ်ကြောင့်လဲလို့ဖြစ်တဲ့အတွက် तू ပော့သွားတယ်ပညာရေးစနစ်ကအဓိကလဲပါတဲ့အတွက်အဓိကမဟုတ်တော့ဘူးတရားဟာတွေလဲရှိသေးတယ်ပေါ့အဓိကပါသေးတယ်ပေါ့မဟုတ်ဘူးပညာရေးစနစ်ကအဓိကကြလို့ပညာရေးစနစ်လဲမဟုတ်ဘူးပညာရေးစနစ်ပါတယ်ပညာရေးစနစ်ကအဓိကပညာရေးစနစ်ကအဓိကဒါကြောင့်မလို့ operation နဲ့ဖြတ်ပြစ်တာနော်မတော်နာဝရနာဖတ်တိုင်းစိန်ခင်ဗျာတောက်လျှောက်ဖြစ်တာအဖြက်ဆုံးကာလာသည်ကျွန်တော်ဒီစကားကိုခေါင်းပေါင်း40လောက်ရှိသွားပြီအဖြက်ဆုံးကာလာသည်နာဝတာနဲ့နာအဖခဲ့ပဲ operation နဲ့ဖြတ်ပြစ်တာအဲ့တော့ပြဿနာတက်တာအဲ့ဒါစာတွေကိုဖတ်တဲ့အခါမှာတမန်ငါရှန်ကမြန်မာလူရေးတက်လာပဲဘာမလဲလူတိုင်းဖတ်တတ်ပါလေမြန်မာလူရေးတက်လာလူတိုင်းဖတ်တတ်တယ်ရောင်းမြန်မာမစ်ဆောင်ကြီးဆောင်ကြီးလာမှာပြောတယ် star song မြန်မာမန်နော်မြမမင်းမြမလူရေးထားတဲ့စာကိုလူတိုင်းဖတ်တတ်တယ်အဲ့လိုထင်နေတာအဲ့လိုထင်နေတာစာအော်ကြက်လာတဲ့ကောင်တွေအဲ့လိုထင်နေတာဟာ knowledge is power မခင်မို့ knowledge is power people power လူတို့ power power ကိုကျွန်တော်အာနာလို့လည်းမသုံးနိုင်ဘူးလူတို့မှာ people power လူတို့ရဲ့စွမ်းရည်ပေါ့လူလူရဲ့စွမ်းပါဝါဗျာစွမ်းပကားပေါ့ people power ဟာအာနာရှင်တိုင်းကြောက်တာအာနာရှင်ကဘာမှမရှိသမျှခမမင်းအွန်လိုင်းတို့တန်းရွှေတို့လို့စောက်ပေါ်တွေအောက်တန်းသားတွေတောသားတွေတော့မပြောနဲ့ကဘာပေါ်မှာရှိတယ်ဂျွပေဆိုတဲ့ကဘာကျော်အာနာရှင်တိုင်း people power ကိုကြောက်တယ်ဘာလို့ people ဆိုတယောက်တည်းကိုပြောတာလူတူကြီးကိုပြောတာအဲ့ဒီလူတူကြီး power people power ရှိသွားမှာဆိုလို့အဲ့ဒီ power ဘယ်ကလာလဲဆို knowledge ကလာကျွန်တော်ကမက်ခင်မိုးဆိုရဲအမလာပြောသလိုမျိုးပေါ့အဲ့ဒီ knowledge ကမရှိအောင်လုပ်ပလိုက်တာဒါမှ people power မရှိတော့ရှင်းတယ်နော်အဲ့ဒါကြောင့်ပညာရေးကိုအဓိကတိုက်တာပညာရေးကိုအဓိကသင်ကုန်တာပညာရေးကိုအဓိကအညွန့်ချိုးတာပညာရေးကိုအဓိကပဒိုင်းသီးတွေကြီးပဲသီးအောင်ပညာရေးဆိုတဲ့ level ထဲမှာပဒိုင်းဈေးတွေကြီးပဲကျဲလိုက်တာယနေ့အဲ့ပဒိုင်းဈေးတွေဟာယနေ့အသီးအပွင့်နေတယ်တချို့တွေသီးတောင်သေးပါဘူးအဒီပွင့်နေဝိုးဝေးသသပွင့်ဖူးနေတာကိုခင်ဗျားတို့မြင်ရနိုင်မယ်မြန်မ
မြန်မာနိုင်ငံမှာအဲ့ဒီဗရိုင်းစေပညာရေးကနေမွေးထုတ်ပေးလိုက်တဲ့ဗရိုင်းပင်ကြီးကြီးထွားပြီးတော့ဗရိုင်းသီးတွေပြန်သီးနေပြီးတော့ဗရိုင်းသီးတွေအောင်ပြန်ကျဲနေပြီကုန်သွားပြီကျွန်တော်ပြောတာမနေ့တနေ့ကမှကိစ္စတွေမဟုတ်ဘူးဒါကြောင့်စစ်အာဏာရှင်တွေဟာ people power ရှိမှဆိုလို့ knowledge is power knowledge ရှိမှဆိုလို့အဲ့လိုအခုလိုမျိုးသာမဖတ်တော်တဲ့ကောင်းလေးတွေသာမဖတ်တော်တဲ့မိဘတွေသာမဖတ်တော်မတွေးတတ်ဘူး knowledge မရှိတော့ဘာမှမမြင်ဘူးမြစ်တောင်တစ်စုံပဲကြည့်တယ်အဲ့လိုသောက်တော်သားဘူဂျာလီအောက်တန်းသားတွေဖြစ်အောင်တက်တက်ကိုစနစ်တကျရည်ရွယ်ချက်ရှိရှိနဲ့အားကျုံမန်တက်နိုင်ငံတော် budget တွေတုံးပြီးတော့လုပ်ခဲ့ကြတာအဲ့ဒီလူတွေယနေ့အသက်30ဘကတော့ကျွန်တော်တက်ကြီးတဲ့မျိုးဆက်ပါပါတယ်40ကျော်တန်းနေဖြစ်ကုန်ပြီ40ကျော်တန်းနေဖြစ်ကုန်ပြီအိမ်မှာစာအုပ်စင်ရှိဖို့ထက်နတ်စင်ရှိဖို့အရေးကြီးနေပြီအိမ်အစ်စ်ဝယ်လိုက်တာ ਨੇ စာအုပ်စင်ကိစ္စမစင်းသားဘူးနတ်စင်ကိစ္စ TV ကြီးကြီးဝယ်ဖို့ကိစ္စရေလဲတက်တာကြီးကြီးဝယ်ဖို့ကိစ္စဒါတွေပဲစင်းသားတာစာအုပ်စင် list ထဲမှာမပါအဲ့လိုလူမိဘတွေဖြစ်နေတာအဲ့လူတွေဟာအခုမိဘတွေဖြစ်နေတာအကားကဆရာတိုင်းမဟုတ်ဘူးဆိုတာမင်းပြောသေးရမလို့ရှာမှာရှားဆရာတွေမင်းဘဝမှာတယောက်လောက်တွေ့ဘူးမင်းကကောင်းတယ်မှာတာနော်လူတိုင်းလူတိုင်းလို့ပြောရင်လူတိုင်းလူတိုင်းလို့ပြောတယ်ငါပြောနေတဲ့စကားစီအများစုကိုပြောနေတာမြန်မာပြည်ဘာကြောင့်ဘာဖြစ်တာလဲဆိုတော့ပြောရင်အများစုကိုပြောတယ်ကတ်ပြီးတော့ပြောတဲ့စောက်ကြည့်အောင်ပြင်ချက်တင်ပြောင်းวะခက်ခက်အဖေရဲ့ဇာကြည့်လိုက်မှုဆိုအိမ်မှာဇာအုပ်စင်ဟင်းနေအောင်ရှိမှာပေါ့အားကြတယ်အားကြတယ်အဖေလည်းတော်တော်စိတ်ညစ်နေလားပေါ့ဒီဆာမတက်ဆာမဘက်ဘေးဘက်ဆာမတက်ဘေးမတက်သူတို့ကသူတို့ပညာတက်လို့ထင်နေတဲ့ရက်ွက်ထဲမှာနေရတာအဖေလည်းတော်တော်အဲ့အဖေလည်းခက်ခက်ရဲ့အဖေလည်းတော်တော်စိတ်ညစ်ရောပေါ့သူတို့တို့ပညာတတ်တယ်ထင်နေတာမြန်မာတွေပြဿနာအဓိကတက်နေပြန်တက်နေတဲ့ပြဿနာကိုယ်စောက်ချင်းနေကိုမသိတာကိုဘဝကိုမသိတာငါတို့ဘလို့ဖြည့်စည်းခံခဲ့ရလဲဆိုတာကိုအမှန်အတိုင်းမရှိမြင်မသုံးသက်ထားတဲ့အတွက်ကိုဘလောက်ပြည့်စည်းနေပြီလဲဆိုတာကိုမသိမသိတဲ့အတွက်ကိုကိုကိုထင်တလုံးနဲ့ငါတို့ပညာတတ်တယ်လေငါတို့ပညာတတ်တယ်ငါတို့ပညာတတ်တယ်လို့ထင်နေတာအဲ့ဒါပြဿနာအဲ့ဒါပြဿနာအဲ့ဒါပြဿနာငါတို့ပညာတတ်တယ်လေငါတို့ပညာတတ်တယ်ကွာငါတို့ကောင်းနေပညာမတတ်ဘူးငါတို့ပညာတတ်တယ်လို့ပြောနေတဲ့လူတွေဟာသူတို့ကိုပြင်သူတို့ပညာတတ်တယ်ဆိုတော့ဘာကိုပြောတာလဲစာတဖကိတ်တွေကင်ထားတာကိုပြောတာဘွဲလက်မှတ်တွေကင်ထားတာကိုပြောတာနားလည်လားနားလည်လားစာရင်အော်ကျက်ပြီးတော့အများစုဟာအိုက်ပြီးတာအဲ့ဒါကိုပညာတတ်တယ်လို့ခေါ်နေတာဆရာအောင်ပညာတတ်တယ်ခေါ်နေတာဘွဲ့ရံပညာတတ်တယ်ခေါ်နေတာဘာမဆိုင်ဘာမဆိုင်ဘာမဆိုင်အဲ့တော့ဒီနေ့ရှိုးကအဲ့ဒါကြီးတမုံဖုံးမှာအဲ့တော့စောစောပိုင်းမိနစ်ပြီးခဲ့တဲ့10မိနစ်လောက်ကိုပြန်သွားပညာရေးစနစ်ကိုအဓိကဖျက်ခဲ့တာအဲ့တော့တက်သည့်ပညာရှင်တွေ ਨੇ သိတယ်တက်တယ်လူတွေဟာစိတ်ဆင်းရဲရတယ်သိသိရတယ်ဒီနိုင်ငံမှာဖြစ်ဖြစ်သမျှကိစ္စအဝဝဖြစ်ဖြစ်သမျှကိစ္စကုံလာပြောပါငါအာရနေလို့ပါအဲလက်စ်ဟလာဒီနိုင်ငံမှာဖြစ်ဖြစ်သမျှကိစ္စအဝဝသည်အရင်စစ်လိုက်တော့ပညာရေးစနစ်ကြီးဖျက်ဆီးခံလိုက်ရလို့ဖြစ်တာဒါကိုတက်တည်ပညာရှင်တွေနဲ့ပညာတတ်တွေတကယ်ပညာတတ်တဲ့လူပြောတာနော်တကယ်ပညာတတ်ကိုပြောတာဗမာပြည်မြန်မာပြည်မှာရှိတဲ့လူများစုကြီးထင်နေတဲ့ပညာတတ်ကိုပြောနေတာမဟုတ်ဘူးတကယ်တက်သည့်ပညာရှင်တွေနဲ့ပညာတတ်တွေဟာဒါဝနာလေတယ်ဒါဝနာလေတယ်ငါတို့လူထုတလောက်ပိန်းကုန်တာငါတို့လူထုတလောက်အောက်တန်းကျကုန်တာငါတို့လူထုတလောက်ကိုစောက်ပိုးတွေဖြစ်ကုန်တာငါတို့လူထုတလောက်ကိုရွှေသမင်ရေးလိုက်လွှဲနေကြတာငါတို့လူထုတလောက်ကိုအလိန်ခံနေရတာငါတို့လူထုဟာဘလောက်လိန်လိန်ရင်လို့တိတ်ကောင်းတဲ့လူထုဖြစ်နေတာနေ့တူကမိုးလင်းမိုးချိုးလူပိတ်တဲ့ရဆားလို့အဲ့ရတဲ့ဝင်တဲ့အချိန်ထိကြုံတွေ့နေရတဲ့သောက်တလဲပေါင်းမြုံများစွာဟာ
ပညာမပညာရေးစနစ်ကြောင့်ဖြစ်တယ်ဆိုတာကိုအဲ့ဒီလူတွေသိတယ်။ဒါကြောင့်လဲခေတ်ဆက်ဆက်ပြောခဲ့ကြတဲ့လူအများကြီးပဲမရတာပြောလို့မပေါက်တာတိုးလို့မပေါက်တာပညာမတက်တဲ့အောက်တန်းသားစောင့်တိုးသားဘူကြလေးအုပ်စုရဝိုင်းဝိုင်းပြီးတော့နှိတ်ကွတ်တာကြောင်ထိုးတာတွန့်လွတ်တာသူတို့အတောက်ထီလို့သူတို့စော်ကားတယ်လို့ခံစားရတာသဘောပေါက်လားမသိသူတို့ကောနေတယ်သူတို့နှိမ်နေတယ်သူတို့အဲ့ဒီလူသားရဲ့ရှင်ထဲမှာရှိတဲ့မကန့်ကျင်စိတ်နဲ့အဲ့ဒီလူနေစုကိုပြောတဲ့လူနေစုကိုဝိုင်းတွန်းတာဝိုင်းတိုက်တာဝိုင်းကြိုက်တာဝိုင်းထိုးတာဝိုင်းချေခုတ်လဲတာဝိုင်းကြောင်ထိုးတာအဲ့ဒါကြောင့်အဲ့လူတွေကမပြောတော့တာမပြောတော့တာမပြောတော့တာမပြောနိုင်တော့တာပြောလို့မရတော့တာအဲ့တော့ Starstone ကတော့ sorry ဝိုင်းထိုးလို့လဲသွားမယ်ထင်ပါလေပါပါစောက်ချိုးကအမတန်တင်းလာစောက်ချိုးဘယ်လောက်တင်းလဲသိချင်လေးလာသိချင်လေးလာ Starstone စောက်ချိုးဘယ်လောက်တင်းလဲသိချင်လေးလာဒီနေ့ရှိုးကတော့သိချင်လေးလာမင်းဘာကောင်လဲမင်းဘာကောင်လို့ငါတို့တိုင်းပြည်ကပြောနေရလဲသိချင်လေးလာတာကြီးအဲ့တော့သတ်သွားမယ်ကောင်းတယ်ကသိချင်လေးလာအဲ့တော့သိချင်လေးလာပြဿနာကအဲ့ဒီပညာရေးစနစ်ကြီးကြောင့်ဆိုတာကိုသိတယ်ဒါဆိုရင်လူတွေကဘာလို့ဖောက်မထွက်တာလဲပညာရေးစနစ်ကိုတော့ငါတို့သွားပြောင်းလို့မရဘူးအစိုးရလွတ်တာ yes I know itအာနာရှင်အစိုးရတွေကလှုပ်လာတဲ့ပညာရေးစနစ်ကိုလူတို့ဟာပြောင်းလဲဖို့ပါဝါမရှိဘူးလူတို့ဟာကလေးတွေစောတယ်ကလေးအမ်ပါလေချုံစီချုံစီလို့ပြောတယ်ပုံသွင်းနေတိုင်းပုံသွင်းလို့ရဟာဟာလာဘဘူးစရာတွေဘူးချုံစီဘဘူးလှုပ်တယ်လို့ပဲလူတို့ကချုံစီဖြစ်နေတာလူတို့က tough မဖြစ်ဘူးလူတို့ကမမာကြောဘူးလူတို့ကမာတာတနေရာပဲရှိတယ်လူတို့မာတာတနေ့ရာပဲရှိတယ်ဖိနေချင်းတလောက်ဖိနေခနိုင်နေမာတယ်ကြက်တဲရင်တလောက်ကြက်တဲမာတယ်လူတို့က tough ဖြစ်တယ်မိကြိုက်တလောက်ပြက်လူတို့ကခံနိုင်တဲ့ tough ဖြစ်တယ်ရင်ကြိုက်တလောက်ပြက်လူတို့က survive ဖြစ်တယ်ရှင်းတန်းနိုင်တယ်ကုန်သင်းလုံးကြက်တလောက်ကြီးလူတို့က tough ဖြစ်တယ်မာကြောတယ်ရှင်းတန်းနိုင်တယ်ဟာလူလူကပြောတာဘမသာပြောတာအစိုးရတွေပုံသွင်းသွင်းတဲ့အတိုင်းဖြစ်သွားတာသွင်းတဲ့အတိုင်းဖြစ်သွားရှင်သေးရုပ်ကြီးလိုပဲရှင်သေးရုပ်ကြီးလိုလူလူထက်ဖြစ်တာကအစိုးရတွေဖိနှိပ်တာကိုခံနိုင်တာတခုပဲရှိတယ်ကျန်တာပါမရှိမမကျော်တအားကျွန်တော်ငငယ်လေးပြတ်တတိထားမိစောင့်ကြည့်လာအဲ့တော့ဆက်ပြောမယ်ဒီပညာရေးစနစ်ကြီးကဒါကြောင့်ဒီလိုဖြစ်နေရဆိုတော့ပညာရေးစနစ်ကြီးပြောင်းလို့မရဘူး။ Yeah ။မပြောင်းနိုင်ဘူး။ပြောင်းနိုင်တဲ့ဖိဘက်ဘောင်ကမရှိဘူး။ဖိဘက်ဘောင်ကမသိဘူး။ထားလိုက်တစ်ဆင့်ထက်လျှော့လိုက်။တစ်ဆင့်ထက်လျှော့လိုက်။ငိုမားတွေလှုပ်ထားတဲ့ပညာရေးစနစ်ကိုဘောပဲဘော။တက်လည်းတက်မလာဘူး။ဘာမှလည်းမတက်လာဘူး။ပေါင်းတော့မြောက်စားဟလာယုံစားလေးရေးတာဖတ်တာလောက်လှုပ်တက်ဖို့အတွက်ပံမဝင်လို့ဖို့အတွက်company ဝင်နေဝင်လို့ဖို့အတွက်ဟလာစရေးစကြီးလို့ဖို့အတွက်အဲ့ဒီစင်တန်းလောက်ကိုခင်ဗျားတို့73နှစ်ဇာတိနဲ့တင်းစရာလို့လို့လားတင်းစရာလို့လို့လားအဲ့ဒါဘာဖြစ်တာလဲပြောပြဒီနိုင်ငံမှာဒီပညာရေးစနစ်ပဲရှိတာလေ Starstone ရဲ့အကြီးတို့လည်းသိတာဗောဦးလေးတို့လည်းသိတာဗောဒါပေမဲ့ဒီပညာရေးစနစ်မှာတော်မထိုင်ကုသသမီးတွေဘလို့ပညာတက်မလဲဘလော့ဖြစ်နေတာဘလော့ဖြစ်နေတာဒီနေ့ရှိုးကနေရိုက်ဖွင့်ပြီးမယ်ကောဘလော့ဖြစ်နေတာဒီသူတို့ချက်ထားတဲ့မကောင်းဆိုတာလည်းသိတယ်ဒီစနစ်ကြီးဟာအဲ့မကောင်းဆိုတဲ့စနစ်တည်းဟိုပဲနှောက်ဆုံးကအကုန်လုံးကအလျှော့ပေးပြီးတော့ခုံစင်းနေကြတယ်မျိုးဆက်ဆက်ဆာခုံစင်းနေတာမကောင်းမှန်းသိတယ်တုံ့စားလို့မရမှန်းသိဒါဆိုဘာလို့ခုံသိနေလဲ။ဒါဆိုဘာလို့ခုံသိနေလဲ။ဘာလို့ခုံသိနေလဲ။ခင်ဗျားတို့အစင်းသားဘူးလား။ပစက်ကတော့ညီးတယ်။မှတ်တာ။မြန်မာပြည်တော်မစုရုပ်သစ်သမ္မတမြန်မာနိုင်ငံတော်မှာမီတီနဲ့ထိုင်ကြတော့တပ်ပူရတဲ့ဆိုတော့ဟော
ဘသက်ကတော့ညီးတယ်မသိဘူးလို့တော့ပြောသိတယ်ဘသက်ကတော့စောက်ရဲညီးတယ်ဘသက်ကတော့တဏီကုံညီးဆိုညီးပြလိမ့်မယ်တဏီကုံညီးဆိုရင်အဲ့ဟာကိုထိုင်ညီးပြလိမ့်မယ်ဒါပေမဲ့ဖောက်ထွက်ဖို့ပြောင်းလဲယူဖို့ညီးတဲ့အစ်မရက်သွားတာညီးတဲ့အစ်မရက်သွားတာအဲ့ဒါဘာဖြစ်လို့ဆိုတော့စောက်စွမ်းစောက်စားတွေတင်းကုတ်ခံတာလို့စောက်စွမ်းစောက်စားတွေမထွက်အောင်လုပ်ခံတာလို့ဟလာ spiritually မတန်မာအောင်လုပ်ထားတော့စိတ်အုပ်စုဟာစိတ်ဝိညာဉ်ပိုင်းဆိုင်ရာမတန်မာအောင်လုပ်ထားတာစိတ်ဝိညာဉ်ပိုင်းဆိုင်ရာမတန်စွမ်းနေဖြစ်အောင်လုပ်ထားတာစိတ်ဝိညာဉ်ပိုင်းဆိုင်ရာကိုအင်္ဂါကိုအင်္ဂါမဟုတ်ဘူးစိတ်ဝိညာဉ်ပိုင်းဆိုင်ရာချိုးတက်အောင်လုပ်ထားတာဒါကြောင့်မလို့ညီးတဲ့အလုပ်ကလွယ်လို့တခြားတစ်ဖက်မလုပ်တော့မစင်းစားတော့အဲ့တော့ကျွန်တော်ကပြန်သွားမယ်အဲ့တော့ဒီပညာရေးကောင်းလို့ပြောတယ်ဘာလို့ညီးနေရလဲကျွန်တော်မေးရမေးခွန်းရိုးရိုးလေးဒီပညာရေးမကောင်းခင်ဗျားသိတယ်အဲ့ဒါဆိုရင်ဘာဖြစ်လို့ညီးပြီးတော့ညီးပြီးတော့ပဲကိုသားသမီးကိုအကြောင်းတော့ပို့လာပေါက်တာလေအဲ့ဒါဘာလုပ်တာလဲစောက်တိတ်ပဲပါလေစဉ်းစားလေမကောင်းဘူးဆိုတာသိနေပြီမိရပူတယ်โอเคခလေးတောင်သိတယ်အဲ့ခလေးကဒီတိုင်းမသိဘူးကြိုင်ပြီးမှသိတာမိကိုတာပူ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 တမိပူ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 လက်မခံဘူးလက်မခံလူဟာခံစားနားလေနားလေခံစားမဟုတ်ဘူးလူဆိုတဲ့တတဝါလူဆိုတဲ့တတဝါသည်ခံစားပြီးမှနားလေနားလေပြီးခံစားလိုက်တာမဟုတ်သဘောပေါက်လားမသိအဲ့ဒါကိုခင်ဗျားကိုကုကုပြန်စမ်းတာဟုတ်လားကျွန်တော်ပြောပြမယ်ကျွန်တော်ရှစ်တန်းကျောင်းသားဘုရားတိုက်ကွန်ဒိုကလပ်မှာတိုက်ကွန်ဒိုဆော့တော့တိုက်ကွန်ဒိုဆော့လာလဲနှစ်ပေါက်နေပါပြီအဲ့ချိန်မှာဟိုဟာဗလဲနီးပြပေါ့နီးပြဗလဲနီးပြအကူ assistant assistant အောင်ဖြစ်နေဟုတ်လားအဲ့တော့အဲ့မှာတနေ့မှာတနေ့နေ့အားလုံးဝိုင်းထိုင်ပြီးဆရာကအလဲမှာပြီးရင်လက်ကန်းစားတော့စာအုပ်လေးကြီးပပလေးကြီးပေါ့ဗျာသူကိုယ်တိုင်ပရင့်အောင်ထုတ်လာဆရာကတော်တော်စေတနာရှိတယ်တော်တော်စေတနာရှိတယ်ပရင့်အောင်ထုတ်လာပြီးတော့အဲ့လက်ကန်းစားစာအုပ်လေးကြီးလင်းငါးဆယ်မျက်နှာပါတာပေါ့အဲ့အရာလေးလိုက်ပေးပြီးတော့အဲ့မှာကိုတစ်ခုချင်းသင်ပေးနေတာပေါ့အဲလဝဆောင်းနဲ့ဘယ်လိုလုပ်လိုက်ရင်လူဟာဘယ်လိုခံစားရမလဲဘယ်နှစ်သက်ကလောက်သူအတိအကျလုပ်ထားတာဘယ်နှစ်သက်ကလောက်လူဟာဘယ်လိုခံစားရနိုင်လဲအဲဒီလက်ညိုးနဲ့ဘယ်လိုလုပ်လိုက်ရင်ဒါဒီခြေဆောင်းနဲ့ဘယ်လိုတိုက်ခိုက်လိုက်ရင်ဘယ်လိုခံစားရနိုင်လဲဆိုတာကိုမိနစ်နဲ့စက္ကန့်နဲ့အတိအကျရေးထားတာအဲ့ဒီမှာကျွန်တော်ကဖတ်နေနေအော်ဂလီဆန်နဲ့ဆိုတော့နားမလဲ။အော်ဂလီဆန်နဲ့ဆိုတော့အဲ့ဒါဆရာတင်နေတဲ့အချိန်မှာကျွန်တော်ကဆရာကိုမေးတယ်။ဆရာလို့အော်ဂလီဆန်နဲ့ဆိုတော့ဘာပြောတာလဲ။မင်းသိချင်လားတိချင်တယ်။သိချင်ထွက်လာခဲ့။အလားဒါဘာတကောသိချင်တာသိချင်တော့ထွက်လာတော့။တင်းနေလိုက်ဝိုင်းထိုင်နေကြတဲ့မှာအော်ဂလီဆန်နဲ့ရောဆိုတော့သိဖို့အတွက်ဟာအမ်ထောက်ရလိုက်တယ်။ထောက်ရလိုက်ပြီးတော့ဆရာရှိမှမတက်သွားရလိုက်မတက်သွားရလေမင်းကီထိုင်တာလေကီထိုင်တာဆိုကျွန်တော်တို့ကီထိုင်ရဲဆိုတော့ဗျာလူထိုင်ရတာကီထိုင်တာဆိုတော့အော်အေးခေဗော तू ကငါ့ကိုရှင်းပြလိုက်ရည်နည်းတမျိုးဟုတ်တယ်ကဲမကီထိုင်လိုက်တဲ့ကီထိုင်လိုက်ဆိုပြီးတော့ဘိုက်ကိုလေဖုံးဆိုထိုးထလိုက်တာဆိုပြီးတော့အလူကြီးထိုးခလိုက်ရတာလေအလူကြီးအရှိုက်ကိုထိုးခလိုက်ရတာမှာအဲ့ဒါအော်ဂလီဆန်တာအာ yes ခံစားမိတာကျေးဇူးတင်ပါတယ်ဘောက်တက်ကွန်ဒိုဆိုတာကိုရီးယားကိုကပညာဟုတ်သူတို့ကျွန်တော်တို့ကိုရီးယားလို့ပြောတာပေါ့ခံစားမိတာအဲ့ကျွန်တော်ရှစ်တန်းကျောင်းသားဘောကကျွန်တော်ရှစ်တန်းကျောင်းသားဘောအော်ဂလီဇန်နဲ့ဘယ်တော့မှမမီးတော့အော်ဂလီဇန်နဲ့ဆိုတဲ့အရာစကလုံးကိုထပ်မေးစရာအကြောင်းဘာမှမရှိတော့နောက်ဆိုကိုတိုင်အော်ဂလီဇန်လာရတာအဲ့တော့ကျွန်တော်တို့အဲဒါကကြုံလို့ပြောပြတာအဲ့တော့လူဟာခံစားနားလေနားလေခံစားမဟုတ်နားလေပြီးတော့ခံစားလိုက်တာမဟုတ်တကယ်အသေးကွဲတဲ့ကိစ္စကိုတကယ်ချင်းကမင်းအသေးကွဲတော့ငါခံစားရပါလေကွာငါသိတယ်ငါခံစားရတယ်ကောင်းမယ်နင်းအသေးကွဲနေတယ်ငါမကြည့်ဘူးကွာငါဘာလုပ်ပြရမလဲဟမ်ခေါက်ဆက်ပြုတ်လေးသားပါမလန်ရှင်းခေါက်ဆက်မလားဟုတ်ပေါ့တောက်မလားနှိပ်ပြရမလားဟမ်နှိပ်ပြရမလားဟမ်ဘယ်လိုလုပ်ပြရမလဲရှုပ်ပင်းသွားမလားအသေးကွဲနေတယ်တကယ်ချင်းကိုအဲအသေးမကွဲဘူးတဲ့တကယ်ချင်းကချော့လားအသေးမကွဲဘူးတဲ့တကယ်ချင်းအသေးကွဲတဲ့အရာတော်သိစရာကြောင့်ပါပြီ။ तू နားလေ။ तू တကယ်ချင်းခံစားနေရတာကို तू နားလေ။ဒါပေမဲ့ပြဿနာက तू ကအသေးမကွဲဘူးတဲ့အတွက်အသေးကွဲတဲ့
得过来游客，绿绿的来漂吧，嘛漂吧，得过来游客，啦啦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 啦，哎，不是都进了不溜高了呀嘛？家里了，哪趟那么无家里了？像我们边的那地方，哎，家里啊，你好多里到家里啊，哎哎，得过来游客，看啥不嘛地啊？啊，得么过来路多漂亮，啊，哪暖和不啦啦，就让那住呗，就怕上地让那住呗，哎呦。အဲ့တော့တစ်ချက်တတိချက်စီခြင်း ਨੇ အဲ့ဒါဘာလဲဆိုတော့လူသားတွေခံစားပြီးမှနားလဲတာနားလဲပြီးတော့ခံစားရမှာမဟုတ်နားလဲရုံနဲ့မခံစားအောင်မခံစားအဲ့တစ်ချက်ဆက်ပြောမယ်အဲ့တော့ဒီပညာရေးတနေ့ကြီးမကောင်းဘူးဆိုတာဟုတ်တည်တည်နဲ့ဘာဖြစ်လို့ကိုသားသမီးနုနုထွတ်ထွတ်လေးတွေလူတော်ကလည်းခုမှစပြီးပညာရေးဆိုတဲ့ဟာကိုတီးတွေးမဲ့ကိုသားသမီးလေးတွေကိုရက်ွက်တွေကဘာဟောင်းနေမှမသိတဲ့ family တွေကလာတဲ့ဘလို့အချင်းစရိုက်တွေမှမရှိတဲ့သားသမီးတွေပေါင်းမြောင်များစွာလာရောက်စုဝေးရာကျောင်းအစိုးရကျောင်းလို့ပြောနေတာကျောင်းဟာဆရာမတွေကလည်းရက်ွက်တွေကသူ့လူကိုယ်လိုကောင်းနေ။စာအောင်ကျက်လာတဲ့ကောင်းနေ။ဘာစားမှမဖြစ်တဲ့ကောင်းနေ။အများစုကအများစုကဖြစ်နေတာ။အဲ့လိုကြောင်းမျိုးခင်ဗျားတို့ဘာကြောင့်ပို့နေကြတယ်လို့ထင်လဲ။ကျွန်တော်အဖြေချိပြီးသားပြီးရင်ဆက်ပြောမှာ။အဖြေကိုပြီးရင်ဆက်ပြောမှာ။မကောင်းဘူးသိလေ။အချိန်နေရကိုသားသမီးကို International School မပို့နိုင်ဘူး။အချင်းတွေကကိုသားသမီးကိုနိုင်ငံခြားကျောင်းတွေကိုမပို့နိုင်ဘူးအဲ့ဒါကြောင့်မလို့မြမပညာရေးစနစ်မှာဖွင့်ထားတဲ့ဘူဂျာလီစောက်သောသားကျောင်းတွေကိုပဲပို့နေရတာ yes အဲ့ဒါအဖြေသူတို့ပြန်ပြောတဲ့အဖြေပြန်ပြောတဲ့စကားလူတိုင်းပြန်ပြောတယ်အော်မင်းကလည်းကွာပို့ချင်တာပေါ့မင်းကလည်းသူများရဲ့လိုမျိုးဒီမှာတနေ့ကိုသိန်း200 300ပေးရတဲ့ကျောင်းတွေငါတို့သားသမီးတွေထားချင်တာပေါ့ပေါ့ပေါ့ဝော်ဝော်ဟာမင်းအားလည်းကောငါတို့လည်းသူများငါတို့သားသမီးတွေကိုတင်မလားအနည်းဆုံးတော့ထိုင်းလောက်တူဘန်ကောက်တူစင်ကာပူတို့လို့ပို့ပြီးထားကျင်တာပေါ့ဝော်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 အဲ့ဒါလူတိုင်းပြန်ပြောတယ်ဖြစ်လူတိုင်းပြန်ပြောတယ်ဖြစ်ဘာလို့လဲဆိုသူတို့အဲ့ထက်ပို့ပြီးမစင်စားတတ်တော့သူတို့အဲ့ထက်ပို့ပြီးတော့မဖောက်ထွက်ရဲဘူးသူတို့အဲ့ထက်ပို့ပြီးတော့ဘာလို့မှမသိအဲ့ဆိုဘာလို့မှမသိတဲ့လူတွေကိုတခါတည်းရိုက်ဖွဲ့ပေးမယ်စပါဒီပြည်ရဲ့သနေမကောင်းဒီเจ้าနေဘာမှဘွဲ့ရရဒီဘာတက်မလားဖိရှိဖြစ်တော့လဲဘာမှမမြဲရမဟုတ်အဲ့ဒါဆိုရင်မသွားနိုင်မတက်နိုင်မယူနိုင်လေအဲ့ဘွဲ့ဒီဘွဲ့မရဘွဲ့မရပဲအလုံးမမရဟမ်သူတို့ဖန်တီးထားတဲ့ systemဒီနိုင်ငံထဲမှာဖန်တီးထားတဲ့ system စနေမောင်ဘာလို့မရဘူးတားတုံးအဲ့ဒါကြောင့်စနေအောင်တင်းလုံနေကြတာအုတ်ချုပ်သူတိတ်ကြိုက်တယ်ဘာလို့ဆိုသူတို့ချဲ့မှတ်ထားတဲ့ system သူတို့ဖန်တီးထားတဲ့စနစ်ထဲမှာလူတိုင်းဟာခေါင်းရှို့ပြီးဝင်နေကြတာပဲလူတိုင်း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 လူ fucking တိုင်းလူတိုင်းလူတိုင်းဟာအဲ့ဒီစိတ်အာဏာရှင်ခေတ်အဆက်ဆက်ချဲ့ခဲ့တယ်သူတို့ဖန်တီးထားတဲ့စနစ်ကြီးတွေကိုပဲဘလောက်ပဲတောင်းခံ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 နောက်ဆုံးမှာခေါင်းရှို့ပြီးတော့တိလဲခေါင်းရှို့ဝင်တယ်မတိဘဲနဲ့လဲခေါင်းရှို့ဝင်တယ်အဲ့တော့ပိုခံစားရတဲ့လူတွေဟာတတိနဲ့ခေါင်းရှို့ဝင်တယ်လူတတိနဲ့ခေါင်းရှို့ဝင်တဲ့လူတွေကပိုခံစားရတယ်ဘာလို့သူတို့ကဘာလို့ပဲအပြေထွက်လဲဆိုတော့ဒီ system နဲ့ကိုမဝင်ရင်ငါတို့လောကကြီးမှာရှင်သန်လို့မရတော့ဒီ system လည်းမဝင်ရင်ငါတို့သားသမီးတွေပညာမတတ်တော့အဲ့လိုတင်ပြဿနာလားအဲ့ဒါအဲ့ဒါမှတတ်ငါတို့သားသမီးတွေဟာဒီအစိုးရအကြောင်းတွေကိုသွားမတက်လို့ရှင်စရမ်းမအောင်တော့စရမ်းမအောင်တော့ရင်အလုပ်မရတော့ဟာမင်းတို့ဘသူပြောတာလဲတင်မင်းတို့မှအဖြေမရှိတို့မှအဖြေမရှိအဲ့တော့များသောအဖြေများသောအဖြေမဟုတ်ဘူး facility တော်တော်များများဖြစ်နေတယ်ပြဿနာလားသူတို့ပြန်ပြောတဲ့စကားလုံးတွေကျွန်တော်အလွတ်ရတယ်အလွတ်ရတယ်အလွတ်ရတယ်ပြဿနာဘာတက်တာလဲဆိုတော့
အဲ့ဒီ system တွေကိုမဝင်မဲနဲ့ဖောက်ထွက်ပြီးတော့ဘယ်လိုရှင်သန်ရမလဲဘယ်လိုကြိုးစားမလဲဆိုတာကိုနီးလည်းမရှာပဲနဲ့ဘာလို့ဖောက်ထွက်ရှင်သန်ကြိုးစားရုန်းကန်တာဒီနံပါတ်1တစ်ချက်ရှုံချင်မှုရှိဖို့လိုတယ်နံပါတ်2တစ်ချက်နံပါတ်1တစ်ချက်ကကြိုးစားရတယ်နံပါတ်3တစ်ချက်ကအခက်အခဲပေါင်းများစွာရင်ဆိုင်ရတယ်ဒါကြောင့်မလို့လွယ်တဲ့အများနီးသူအများနီးသူဩအလုံးနဲ့ဒီဆိုရအကြောင်းမတက်နေရတာပဲသူလွယ်တယ်လीဆောင်းလွယ်ဘာမှသိစဉ်းစားရမလို့ဘာမှသိရုန်းကန်ရမလို့ဘမသွားရုန်းကန်လေဘမသွားရုန်းကန်လေအဲ့ကလေးတွေရဲ့ကျူရှင်လားကားဟာလာဆရာမကတော့ရမယ်ကိစ္စတွေဆရာမကတော့ရတဲ့ကိစ္စတွေအဲ့ကလေးတွေရဲ့သွားရေးလာရေးအကြောင်းကျူရှင်ပို့ရေးဟာခိုင်ငါရေးအဲ့ဒီသုံးစားလို့မရတဲ့ပညာရေးရဲ့တဲ့ဝင်ပြီးတော့ဒုက္ခတွေကိုခံနေအဲ့ဒီပညာရေးပြင်ပမှာလွလွလက်လက်နဲ့ကိုလန်းကိုဖောက်ကိုရှောက်ပြီးတော့ကိုသားသမီးကိုကိုတိုင်ထရိန်ဖို့ကြတော့စောက်ရည်ချင်းကလုံလာအောင်အဲ့ဒါတွေအဲ့ဒုက္ခတွေကိုမခံနိုင်ဘူးအများနည်းတူဒုက္ခတွေကိုပဲခံကျင်တာမြန်မာလူမျိုးရဲ့sorry မြန်မာလူမျိုးမဟုတ်ဘူး sorry မြန်ပြည်တော်မစုရုပ်သေးသမားမြန်မာနိုင်ငံတွင်မှမင်းတင်းနေကြကုန်တော့တပ်ပရိသတ်သူတော်ကောင်းအောင်ပြောတဲ့စကားရှိတယ်အများနဲ့အများနဲ့ပြောတဲ့စကားရှိတယ်ဘာလဲဆိုတော့သူများရောမဖြစ်နေဘူး။မသူများရလုံလုံနေကြတာ။သူများရအများနည်းလို့ဖြစ်ရမှာပေါ့ကိုသားသမီး။ကိုသားသမီးကအများနည်းလို့ပဲ။အများနည်းလို့ဖြစ်ကိုဖြစ်ရမယ်ငါတို့ကြိုးစားမယ်။ဟုတ်ကိုသားသမီးကိုအများနဲ့ဒဏ်လို့ဖြစ်ဖို့ကြိုးစားမှာပေါ့။အဲ့မှာလွယ်တာ။အဲ့မှာလွယ်တာ။အများနဲ့ဒဏ်လို့ဖြစ်အောင်အများနဲ့ရင်မောင်တန်းနိုင်အောင်အများလို့သူ့လိုကိုလိုနေနိုင်စားနိုင်အောင်လောက်ရမှာဗောသူကလေးကသွားပြီ you are fucking done ခင်ဗျားတို့ကျွန်တော်အပြည့်ပြောတယ်အမြင်အနည်းတူဖြစ်ဖို့ကြိုးစားနေဆိုရင် you are fucking done ဘာမှမဖြစ်နေတော့ဘာမှစမပြောနေတော့ကိုနေနေတဲ့လူဖွဲ့စည်းထဲမှာရှိတဲ့အမြင်အနည်းတူပဲဖြစ်မှာတဘောပေါက်လားမသိဘူးဘာလို့စားဒွေးတဲ့အတွေးခွန်နဲ့ယုံကြည်ချက်နဲ့လုံးချင်းနဲ့သွားချင်းနဲ့လမ်းကြောင်းကအများနည်းတူလေအများနည်းတူအဲ့ဒါဆိုရင်တော့အများနည်းတူဖြစ်မှာပဲမစင်းစားနဲ့ကျန်တဲ့ကိစ္စဘာမှမပြောနဲ့တော့အဲ့မှာလည်းရက်ပြီးအိတ်လိုက်တော့တတိချို့ဒီမှာလည်းရက်ပြီးအိတ်လိုက်တော့ငါတို့ကတော့အများနည်းတူကိုသားသမီးကိုအများနည်းတူသူများနဲ့ဒန်တူငါတို့ကသူများမသူများလိုမျိုးသူများလေးလိုအများနည်းတူဆိုတဲ့စေအနာရှင်တိတ်ကြိုက်တဲ့အတွေးခေါ်စီအနာရှင်အများစုယူဒီလိုဖြစ်အောင်လုပ်ထားတာအဲ့တော့အဲ့အများစုကြီးလိုမျိုးတွေးတဲ့နောက်တော့တန်မှလားကျွန်တော်အတွေ့အကြုံတဘဝလုံးအတွေ့အကြုံသွားလာနေထိုင်ပေါင်းသင်းမှုတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနိုင်ငံတွေမှကျွန်တော်တောက်လျှောက်လေ့လာလာတဲ့ဟာတစ်ခုရှိတယ်အဖြစ်ရထွက်ပြီးသားတခါလေးပြောလိုက်မယ်ကဘာပေါ်မှာဘယ်နိုင်ငံသွားကြည့်ကြည့်စောက်ပေါ်တွေအများစုအမြင်အနည်းတူဆိုတဲ့အဲ့ကိစ္စအဲ့ဒါကြောင့်ခင်ဗျားတို့တခါလေရိုက်ဖွင့်ပေးနေတာ you fucking name it ကဘာမြေပုံလက်ထောက်ပြီးတော့ပြောလိုက်အဲ့နေမယ်ကဘာဝမှာရှိတဲ့လူအများစုဟာတာမန်ပဲတာမန်ပဲ my friend အဲ့ဒီထဲမှာဘောက်ထွက်နိုင်တဲ့လူတွေပဲဆရာကောင်းနေဒါကြောင့်မလို့ကျွန်တော်တခါတည်းစကားကိုအဖြစ်ကိုတခါပြောလိုက်တာကဘာပေါ်မှာ you fucking name it ဘယ်နိုင်ငံမှမထိုးတစ်လဲနေတဲ့စောက်ဘောတွေအများစုအများစုအဲ့တော့ခင်ဗျားတို့ one of them အဖြစ်ခံရင်ရပြီထပ်မကြည့်နေတော့ဒီမှာဒီ show ပိတ်ပြီးအိတ်လိုက်တော့အေးဝရတယ်ဆက်နာမထောင်နေတော့ဒီ show ဆက်နာမထောင်နေတော့အများနည်းတူဘဝကိုဖျက်ဆီးဖို့ကြိုးစားနေတဲ့လူတွေလစ်လိုက်တော့တိုင်းလို့မင်းတို့လစ်တခါလေးလစ်မအခု200ကျော်ရှိတယ်တခါလေးကိုယ့်ဘာကိုလစ်ကိုယ့်ဘာကိုတည်တယ်ငါကအများနည်းလူဖြစ်ဖို့အတွက်မနေ့ရုံးကန်ကြိုးစားနေရတာဆိုရင်လစ်လိုက်တော့စက်မကြည့်နေတော့စက်မကြည့်နေတော့ဆောက်ဖို့ပဲခင်ဗျားတို့ပြက်တယ်စတားဆုံးကပြက်တယ်ပြက်တယ်ပြက်တယ်နေမအိမ်မှာလွင်နေတာအဲ့ဒါအခု
ာခမင်းကသာသမီမွေးတာနဲ့ငါတို့သာသမီဟာအမြားနီးတူဖြစ်ရမယ်ငါတို့သာသမီအမြားနီးတူအဲ့ဒါကသွားပြီအစမှာတည်းကစလွယ်တာအစမှာတည်းကရည်ရွယ်ချက် will will စန္ဒာတွေသိဖြစ်ခြင်းစန္ဒာတွေဟာအဲ့မှာတည်းကလွယ်တာဟလာဘယ်ဘူးတာမှစလွယ်ခဲ့လေအဲ့မှာတည်းကလွယ်တယ်ကြိုးစားနေတာဘာကြိုးစားနေရလဲအမြားနီးတူဖြစ်ဖို့ကြိုးစားနေတာအဲ့ဒါအမြားနီးတူဖြစ်မှာပေါ့ဘာသာလို့လဲတဒါခမရဖီလိုဆိုဖီကလပ်တော့တက်စရာမလိုဘူးဟလာကဘာအတွေးခေါ်တမိုင်းနေလိလစရာမလိုဘူး very simple very fucking simple အရင်ယူရှင်းတဲ့ကိစ္စစပြီးတော့ကိုဖြစ်ရှင်တာကအများကြီးနီးတူအဲ့ဒါဆိုအများကြီးနီးတူဖြစ်ဖို့အတွက်နေတူဝါရုံးကန်နေတာအများကြီးနီးတူဖြစ်မှာပဲစိတ်ချမပူနဲ့မပူနဲ့ဖြစ်မှာမပူနဲ့အများကြီးနီးတူဖြစ်ဖို့ပြီးမှာအဲ့ဒါကျွန်တော်ရဲ့စိတ်ဝိညာဉ်ကငငယ်လေးတည်းကဒါကျွန်တော်မွေးဖွားသွားခဲ့ကြတယ်သလုံးပြုစုပြုထောင်သွားခဲ့ကြတယ်ဒီခဲ့ကြတယ်အဖေနဲ့အမေနဲ့ကိုကျွန်တော်ကအချိန်တိုင်းကျေးဇူးတင်တယ်သူတို့ကကျွန်တော်ကိုစမွေးပေးကြတယ်ကမွေးကြတယ်ကအမြင်အားနည်းတူဖြစ်မှတိတ်ကြောက်တယ်ပြည်တော်မစုရုပ်သက်သမဏမြန်မာနိုင်ငံအတွင်းမှာပြည်စည်းချင်း၅ပါးစိုက်နေတဲ့ကိစ္စတွေကိုအဖေရောအမေရောပြပြတတရှိရှိလေးလေးမြင်မိတာဒါကြောင့်အမြင်အားနည်းတူသူတို့သားသမီးကိုဖြစ်မခံနိုင်အမြားနီးတူတွေးတဲ့ကောင်မဖြစ်သေးချင်ဒါကြောင့်မလို့ကျွန်တော်ငငယ်လေးအသေးပေးထားတာဖခင်ရုပ်ထုမြင်ဟိုင်းဘဘစကားပြောတဲ့ခါသာမှသင်ပေးထားတာကလေးတယောက်ကိုစကားပြောတဲ့ခါသာမှကျွန်တော်အဖေကသင်ပေးခဲ့တာဗုဒ္ဓရုပ်ထုစင်းထုမြင်ဟိုင်းဘဘစကားပြောတဲ့ခါသာကလေးတယောက်ကိုသူများရင်လို့စောက်ပေါ်ရင်တူမှာဆိုလို့မတွေးတဲ့မခေါ်တဲ့ကလေးတယောက်ဖြစ်မှာဆိုလို့သင်ပေးထားတာဟာငငယ်ရှိသေးပြောအောင်ငငယ်တော့မြမကြီးမဗျာမြမကြီးမများသောဖြင့်ဟိုလူဆုံးရင်ကိုသားသမီးတက်ကြောင်းဘာညာကြွားကြတယ်မလားကြွားကြတယ်မလားဟိုလူဆုံးပြီဆိုရင်လေအဲငါသားလေးကဘလို့တက်တယ်ငါသမီးလေးကဘလို့တက်တယ်ဒါ delay ပေါ့ဗျာဒါလူတွေရဲ့ delay ပေါ့ delay ဆိုတော့အဲ့တော့အဖေကကျွန်တော်ကိုတင်ပေးထားတာပေါ့အဲတားကြည့်လိုက်ရင်မလုပ်မလဲဆိုတမရလို့ဖြေတာဖြေအောင်တင်ပေးထားတာကျွန်တော်မဟုတ်ဘူးလေဒါသူတင်ပေးထားတာတန်းကြည့်လိုက်ဘာလို့လဲသူများရေဆောက်ချောက်ပြောတာဟုတ်လေသူများရေနဲ့တူမှာဆိုလို့ကျွန်တော်ပြောနေတဲ့ဖွားရသူများရေနဲ့တူမှာဆိုလို့ရက်ွက်တဲ့ဆောက်ပိုးရေနဲ့တူမှာဆိုလို့တန်းကြည့်လိုက်ဘာလို့လဲဆိုရင်လူပုံလည်းမပြောတာတမရဟမ်ခတိတိပဲရုပ်တီပဲရုပ်တီပဲခလေးကရုပ်တီပေါ့ခလေးပါဆိုမှခလေးကဘာတိမှာလဲတန်းကြည့်လိုက်ဘာလို့လဲအဲလူတွေကြားထဲမှာမေးလိုက်ပြီဆိုရင်တမရပဲတမရကြည့်လာတော့ဘောလို့ဆုံးတလောက်မဟုတ်ကဟုတ်ကလုတ်တရလားငငယ်မဟုတ်ပြောနေတဲ့ point ကအများနည်းတူမဖြစ်အောင်မွေးခဲ့တဲ့အဖေနဲ့အမေနဲ့ကိုကျွန်တော်တို့ဘယ်ဘဝရောက်နေရောက်နေကျွန်တော်ကျေးဇူးတင်တယ်တကယ်ကျေးဇူးတင်တယ်မိုးလီမိုးချုပ်စဉ်းစားမိတိုင်းကျေးဇူးတင်တယ်ဒါကျွန်တော်ရဲ့မိဘနှစ်ပါးပေါ်မှာကျေးဇူးတရားနားလည်မှုခံစားမှုအော်ငငငယ်လေးတွေကလူမှန်းသိတဲ့ခရေကငါ့ကိုရက်ွက်ထဲကកောင်းနေတယ်။ပဝင်းကြီးကလူနေဒီနိုင်ငံတွေကလူအများစုနဲ့မတူအောင်ကိုမွေးပေးခဲ့တာပါလား။ကျန်းကျေးသူတင်တယ်။အဲ့လိုမွေးခဲ့တဲ့ family တွေရှိတယ်။ဒါပေမဲ့တော်တော်နေတယ်။တော်တော်နေတယ်။လူများစုကြီးကသူများနေလို့ဖြစ်မှာဆိုလို့စ조사ရုံးကန်တာ။သူများနေလို့ဖြစ်အောင်စ조사ရုံးကန်တာ။ဒါပေမဲ့အဲ့ဒီလူနေစုမိဘတွေအတွေးခေါ်ရှိတဲ့ဖောက်ဖွက်ခြင်းနဲ့မိဘတွေဟာလူများစုကြီးလို့မဖြစ်အောင်သူတို့သားသမီးတွေကိုရုံးကန်မွေးမြူတယ်။ပြဓာတလန်တန်တလန်မတူပြဓာတလန်တန်တလန်ရှင်းလားရှင်းလားရှင်းလားအဲ့တော့ဆက်သွားမယ်ကျောင်းမှာမသွားရင်ပညာမတတ်တော့ဘူးလို့ထင်နေသမတရုပ်ထင်နေတာတလားကျောင်းဒီပညာရေးစနစ်တဲကိုခုံမချရင်မကောင်းမိမယ်လေကွာဘယ်တော့နိုင်မှာလဲကိုသားသမီးပညာရေးအတွက်ကတော့အဲအဲ့ဒါပညာရေးမဟုတ်ဘူးအဲ့ဒါနွားကြံနေလို့ပြောလေနားမလဲဒီမကောင်းဘူးသူတွေပညာရေးစနစ်ကြီးကိုဘာဖြစ်လို့ကိုသားသမီးနုနုထွတ်ထွတ်လေးတွေကိုဘာဖြစ်လို့လွတ်ချနေတာလဲစောက်ကျင်နေတော့ပြက်လာအောင်မယ်ကိုအိမ်မှာမွေးမြူပေးထားတယ်အကျင့်နေတော့မှကြောင်းရောက်ရင်ပြက်လာတာ
ဘောင်းဆောင်เจ้าမှာလူဘောင်းဆောင်အောက်တန်းသားဘောင်းဆောင်ရဲ့တာသမီးနဲ့တွေ့လာခိုင်ရိုင်းရိုင်းပဲပြောဘောင်းဆောင်မှုဲ့ပတ်ပြောနေသကလုံးအလှရနေပညာရှင်စံတန်လျှောက်ပြောနေဗမာရရဲ့နားမပါဒဲ့ပဲဖြုတ်လာတာဘောင်းစတားဆုံးလှုပ်လာတာအဲ့ဒီရွေချက်နဲ့လှုပ်လာရဲဝင်းသူဘဝနဲ့လူလိုသူလိုသတင်းတောက်ပုံစံနဲ့စတန်ဒတ်ရှိရှိတင်ဆက်ပြီးသွားပြီစောက်ဖက်ကိုမလှုပ်တာနားကိုမလှဲတာရတယ်အဲ့ဒါကြောင့်မလို့လှုပ်ထွက်ပြီးစတားစတုန်းလှုပ်တယ်ဒဲ့ဖြုတ်တယ်ငါတောင်ငါလုပ်တယ်ဆက်လုပ်မယ်ဆက်သွားမယ်နော်အဲ့တော့ပြန်မင်းရမမေးကွန်းอ่ะအဲ့ဒါလေပညာရေးအတွက်ဆိုအဲ့ဒီပညာရေးမင်းအဲ့ကြောင်ပို့လိုက်တော့အစိုးရအကြောင်းတွေကိုပို့လိုက်တော့အဲ့ပညာရေးอ่ะတက်သွားလာမင်းတစ်ခါလေးကပညာတက်ကြီးဖြစ်သွားလာအဲ့မေးကွန်းကမတွေးဘူးမတွေးဘူးသူတို့ကိုယ်တိုင်မတက်တာသူတို့သိတယ်အဲ့မိဘတွေသူတို့ကိုယ်တိုင်သူတို့သိတယ်ငါတို့ဘာမှမတက်ဘူးငါ chemistry နဲ့ဖွဲ့ရတာဘာမှမသိဘူးငါတမိုင်းနဲ့ဖွဲ့ရတာဟလာတိတ်မသိဘူးသူတို့ကသူတို့တည်တယ်ဒါပေမဲ့သူတို့တာသမီးကိုဘာဖြစ်လို့အဲ့ပညာရေးသင်တယ်တက်တက်ရလဲဘာဖြစ်လို့အမြားနီးသူသူများကြီးလည်းဒီလိုပဲပို့နေရတော့ဒီပညာရေးပဲရှိတာဟောဘောဘောပေါ့ဖွက်လီပေါ့ဖွက်လီမင်းတို့လို့အဖြစ်ခံပါလားခမည်းတော်လို့ဖြစ်ခံပါလားခမည်းတော်အသက်40ကျော်တွေ50ကျော်တွေကျွန်တော်တခါရဲ့ဒဲ့မေးတယ်ခမည်းတော်ဘဝတွေလိုမျိုးငုံချဆုပ်ပြတ်သောက်ခွေးခေါ်မရှိဘူဒါလီအောက်တန်းသားတွေလိုမျိုးခမည်းတော်သားမီးလိုဆက်ဖြစ်ခံပါလားအများနီးတူသောက်ဘောတွေလိုဖြစ်ခံပါလားအဖြစ်ခံမဲ့သူလို့ခမည်းတော်အဲ့လောက်မှကိုသားသမီးကိုတင်လာဆောက်စေတနာမရှိတာလားခလေးနဲ့ပတ်သက်လာကျွန်တော်မရအောင်ကျွန်တော်ဆောင်ရမ်းတင်းတယ်ဒီလောက်ကိုကိုယ်တိုင်တစ်လုံးခံလာရတဲ့ကိစ္စကိုသားသမီးတွေကိုခံအောင်ထက်လုပ်တယ်မင်းတို့တော်နွားကြရတယ်ကောင်ဒီအောင်ဖြတ်ပြီးတော့ပေးလိုက်သမားအမအဲ့မှာပြောပြောလဲတာသောသမီးသောကပ်ပြီးပညာရေးအတွက်မှာမှမှဒစ်လည်နေတဲ့မိဘတွေပို့လိုက်သမားမရှိတဲ့ပတ်စံတွေကိုအာသွတ်တွေလိုက်ရှာအတင်းအော်ဒီမှာအတင်းနေအတင်းနေမတက်ဘူးဆိုတဲ့ဟာကိုသူကိုယ်တိုင်လည်းသိတယ်အဲ့ဒါဘာဖြစ်လို့ဘာလုပ်တာလဲစောက်ဒိတ်ပဲမရှိတဲ့စောက်လုပ်ကိုဘာကြောင့်အချိန်နေဆယ်စုနှစ်ကလေးတယောက်ရဲ့ဘဝဆယ်စုနှစ်ကြာတော့ကုန်သွားအောင်ဟလာအမြတ်သူငါဘယ်ကလာတဲ့ဟာဒီမှလည်းမသိဘယ်ကမျိုးရိုးတွေမှလည်းမသိဘယ်ကတောက်သွေးကောမရှိတဲ့ဟာဒီမှမသိတဲ့တာသမီးတွေကြားထဲမှာသွားပြီးတော့သွားထားပြီးတော့ပြက်စီးချင်းငါးပါးဆိုင်လာတာကိုလိုက်ပြီးတော့နောက်ကဖတ်တယ်ပြက်စီးချင်းငါးပါးဆိုင်လာတာလိုက်တော့မှပြက်စီးချင်းငါးပါးဆိုင်တော့မှအမလေးတာသောသမီးသောရနေပူလောင်နေတာတာသောသမီးသောတွေကပ်ပြီးတော့ပူလောင်လာတာသမီးပညာရေးအတွက်တာသမီးပညာရေးအတွက်တာသမီးပညာရေးတာသမီးပညာရေးအတွက်မြန်မာပြည်ကမိဘရေးတာဖြစ်နေတာမြန်မာပြည်ကမိဘရေးတာဖြစ်နေတာသားသမီးပညာရေးအတွက်သားသောသမီးသောတွေကပ်ပြီးတော့လောကသောတွေတိုက်နေတာစောက်တိတ်ပဲမရှိတာကခဏလေးမဟုတ်ဘူးဆယ်စုနှစ်နဲ့ချီပြီးတော့ကလေးတယောက်ရဲ့ဘဝအရေးကြီးတဲ့ပညာရေးဆိုတဲ့ခီးလိုင်းအစာအနေစပြီးတော့ဒေါ့လျှောက်ဆယ်စုနှစ်နဲ့ချီပြီးတော့လောကသောတိုက်တာဘလောက်လွယ်လဲဘယ်ဘူးဒါမှစလွယ်ခဲ့တာလဲမစင်းစားနဲ့ခင်ဗျားတို့စတယ်လွယ်တာစတယ်လွယ်ဟုတ်တယ်မလားအဲ့လိုဖောင်းထွက်ရဲရမယ်လေခလင်းတယောက်ကိုစာတက်အောင်တင်တာပါလေကြောင်းသွားပြီဆီယမ်မရေတင်မှတက်တာလားကြောင်းမှမတင်တဲ့ဟာပေါင်းများများစွာကိုခင်ဗျားတို့အိမ်မှာတင်လို့မရဘူးကြောင်းမှမတင်တဲ့ဟာပေါင်းများများစွာကိုတင်ထက်တဲ့ဆရာကြီးနဲ့ခေါ်တင်လို့မရဘူးလားကြောင်းမှမတင်တဲ့အတွေးခေါ်တယ်ကိုခလေးကိုလေးလာနေပေးလို့မရဘူးဒီဘက်ခေကြီးမှာစာအုပ်တော်ဝယ်ဖတ်တယ်အကုန်အင်တာနက်ထဲမှာရှိစောက်အားတော့ဆိုင်ရတယ်ဘာလို့ကိုကိုတိုင်ဒီကလေးကိုပြုစုပြုထောင်တာကိုကိုတိုင်ဒီကလေးကို educate လုပ်တာပညာပေးတာဒီကလေးရဲ့ပညာရေးကကိုယ့်လက်ထဲမှာကြောင်းမှမဟုတ်ဘူးအဲ့ဒါကိုမလုံချင်တာအဲ့ဒါကိုမလုံနိုင်တာအဲ့ဒါကိုမလုံရဲတာရှင်းလားအဖြေကအဲ့ဒါမကောင်းကြောင်းဖို့ဆိုတဲ့ကိစ္စလိုပဲဟာမကောင်းတဲ့ပစ္စည်းအကုန်လုံးဖုံးကြောင်းဖို့လိုက်တယ်လို့ပဲအဲ့လိုပဲကိုမွေးထားတဲ့သားသမီးရဲ့ပညာရေးကိုကိုမိဘနှစ်ပါးကိုတိုင်မလုံနိုင်တဲ့စောက်စွမ်းစောက်စားမရှိတော့လုံနိုင်တဲ့စောက်ပွေးခွန်မရှိတော့ကြောင်းပူလာနောက်တစ်ခုကပါလဲခလေးတွေကိုကြောင်းတက်ချိန်ရောက်အောင်မျှောနေတာကြောင်းတက်ရင်ပြီးသွားလေလားအဲ့တော့မှမိဘနှစ်ပါးစောက်လို့ပြေးလို့ရတယ်ဟာကြောင်းတက်ချိန်ရောက်တော့မှ
အဲငါကငါသားလေးနောင်နှစ်ခါကြောင်းတက်ရတော့မယ်ငါသမီးလေးနောင်နှစ်ခါကြောင်းတက်ရတော့မယ်ဟေးကြောင်းတက်ရတော့မယ်မဟုတ်ဘူးသူပြောနေတာဗာလဲဆိုဟိုအတွင်းထဲမှာကအဲ့ခလေးကိုခလေးရဲ့ဝေယဝေစာတွေခလေးကိုအိမ်မှာမထိန်ရတော့ကျောင်းပို့လိုက်တနေ့ကိုတနေ့ကလားကျောင်းဆရာကျောင်းကတောင်းယူသွားတာဟုတ်အဲ့ဒီဟာမိဘတွေအတွင်းထဲမှာသူတို့ကသူတို့မသိဘူးအတွင်းထဲမှာရှိနေတာပညာတတ်ကြီးပြည့်စုံလို့ကျောင
တွေကိုသီးပွားရေးတွေကိုပတ်စံတွေရှာဖို့အတွက်တာရည်သမီးရေးပညာရေးတွေလုပ်ဖို့အတွက်ဟာစောက်ဆန်လို့တယ်အဲ့ဒီစောက်ဆန်ရှာဖို့အတွက်ကိုဒီမအိမ်မှာမွေးထားတဲ့ကလေးတွေဟာဘသူတောင်းဝင်မှလဲအဲ့တော့အဲ့တောင်းဝင်ကိုမယူနိုင်တဲ့အတွက်ကြောင်းကိုပို့လိုက်ကြလေတည်းဒါပဲဒါပဲအဓိကအဲ့ဒါအဓိကအဲ့ဒါပညာတကြီးဖြစ်မလာဘူးဆိုတာသူတို့သိသူတို့ဒီဒီပညာရေးကငါတို့ငငယ်လေးတွေကတိတ်ပြားပြောင်းနေမှာမဟုတ်ဘူးဒီလောက်ကဒီလောက်ပဲဟာငါတို့တငယ်ချင်းတွေကလည်းပြန်ပြီးဆရာမလုပ်နေတာပြန်ပြီးဆရာလုပ်နေတာဟိုကောင်ဆောက်ဆောက်ဆောက်ကျင်တော့ကောင်းတာမဟုတ်ဘူးဟိုကောင်မှဆိုမဲမလင်တော်သေးတယ်ငါတို့သားသမီးရဲ့အမေဆရာမပြန်ဖြစ်နေတော့ပြုံးပြီးတော့တငယ်ချင်းငါသမီးလေးရဲ့ကြိုးစားပြီးပါရဲ့နော်အဲလုပ်နေတာတည်ပြီးသားတည်ပြီးသားဟာတည်ပြီးသားဒါပေမဲ့ကြောင်းသွားပို့လိုက်တနေကုန်နာအေးရောလေတနေကုန်နာအေးဟလာလင်မယားနှစ်ယောက်အိမ်မှာလဲအေးစီပါညာအဲချစ်ချင်နူတိတိတူလို့ရတယ်စီးပွားရေးလုပ်လို့ရတယ်ပြီးရင်ကိုယ့်ရဲ့ privacy ကိုယ့်ရဲ့ privacy ကိုတကူရတခါရအပြူဘွားပဲပြန်လိုချင်လိုချင်လူပြူဘွားပဲပြန်လိုချင်လိုချင်လက်ဖက်ဆိုင်လေးသွားထိုင်လို့ရတယ်ခလေးအချောင်းသွားနေတာဟုတ်အေးစီခလေးအချောင်းသွားနေတာခလေးအချောင်းသွားနေတာဟလာခလေးအချောင်းသွားနေတာနော်ခဏလေဟုတ်လားတန်သမီးပညာတကြီးဖြစ်ဖို့မဟုတ်ဘူးဖြစ်ဖို့မဟုတ်ဖြစ်ဖို့မဟုတ်အဲ့ဒီသူတို့အရေးကိစ္စတွေသူတို့ရဲ့ privacy တွေသူတို့ရဲ့ဘဝလေးသူတို့နေရဖို့ဟလာကျောင်းသွားနေတော့နားအေးတယ်နားအေးတယ်ပြီးကျောင်းပြီးသွားကျူရှင်ဆက်သွားအောင်ပုံနားအေးတယ်ဒီလိုနဲ့ခလေးဟာစကြောင်းနဲ့စကောင်းနဲ့ဖြစ်သွားပြီတက်ကတူပဲတက်ဘာညာရဲ့အပြင်မှာဆက်နေဘာညာအိုးအေးစီအေးကျောင်းเออจ้ะมีบ่นะบ่าเอ้ยจ้ะฮะตั้วบิ้วตั้วบ่เปียวเนตั้วบิ้วไล่เนาะอะมาลกโซดตะเนี่ยตามีปัญญาเอ้ยตามีปัญญาเอ้ยตามีปัญญาตั้วปะตันนี่ตามีปัญญาบ้าหมูปะตันนี่อธิกาปะตันนี่ปะตันนี่เนี่ยกูกิจาเลยดิตะชูอ่ะเอ้ยอเงยน้องเลยท่าดีบ้าญาเอ้ยဟုတ်လားကိုပြော်ရလေးရှောင်းလုံးနေတာဟာကိုပြော်ရလေးရှောင်းလုံးနေတာတသမီးရဲ့ပညာရေးတွက်ကဟာသောင်းရုံးကတသမီးပညာရေးတွက်ပေါ့တသမီးတာရေးသမီးတွေမအားဘူးတခါမအားဘူးရောင်းရင်တာရေးသမီးတွေတခါမအားဘူး no တာရေးသမီးရေကိုတကယ်အာယုံစိုက်ပြီးတော့တကယ်ပြုစုပြောထောင်နီးကိုမတက်တဲ့တွက်ကို့အကူဖြည့်သွေးတာငါတို့ကတာသမီးတွေပတ်သက်ချနေတာပဲကျန်တဲ့ကုန်းလုံးငါတို့ပေးထားတာပဲဟာလား तू တင်နေတဲ့ကုန်းလုံးတင်ငွေပေးထားတာပဲ no तू တင်နေတဲ့အားလုံးတင်ငွေပေးထားတာပဲချင်းလာအဲ့ဒါအရင်စစ်လိုက်တော့အဲ့ဒါရွှေသမင်ရေးလိုက်လွဲနေတာရွှေသမင်ရေးလိုက်လွဲနေတာတန်လျက်ကိုရေထင်ပြီးလိုက်နေတာမိမကြီးခမရကိုအာမနာတန်းကိုယ့်အောင်ကိုပြန်ပြီးတော့ကိုယ့်ရဲ့ဟိုးအတွင်းထဲမှာရှိတယ်မသိစိတ် unconsciousness မသိစိတ်ကိုပြန်နှိုက်ထုတ်လိုက်အခုကျွန်တော်နှိုက်ထုတ်ပေးနေတာခမရတို့မှတ်တာလူတည်းရဲ့မသိစိတ်သူတို့ကိုယ်တိုင်မသိတဲ့မသိစိတ်ကြီးကိုဆွဲနှိုက်ထုတ်ပေးလိုက်အဲ့ဒီမသိစိတ်ကြီးသူတို့ကိုသူတို့မြင်ရတဲ့အခါစောက်ရမ်းလန့်သွားတယ်လူတွေဟိုအတွင်းထဲမှာရှိတယ်သူတို့ကိုယ်တိုင်သူတို့ပြန်မကြားကျင်တယ်သူတို့ကိုယ်တိုင်သူတို့ပြန်မမြင်ကျင်တယ်သူတို့ကိုယ်တိုင်သူတို့ပြန်မသိကျင်တယ်ကိစ္စအကြီးကိုဆွဲပြီးတော့နှိုက်ထုတ်ပေးလိုက်ရင်ရောအဲ့ဒါမင်းဖြစ်နေတဲ့ကိစ္စအမင်းအတွင်းထဲမှာဒါအကြီးဆိုပြီးတော့အဲ့ဒါတော့မြင်လန့်သွားလူဟာလက်မခံနိုင်ဘူးအဲ့ဒါလူသားရဲ့သဘာဝလူဟာလက်မခံနိုင်ဘူးကိုယ်အတွင်းထဲဟာကြီးပုံပြတ်ပန်းပြတ်ကြီးလက်မခံနိုင်ဘူးအဲ့ဒီနေ့ဒီ show ကိုလည်းလက်ခံနိုင်တဲ့လူနည်းစုပဲဆိုတော့ကျွန်တော်နားလဲတယ်လူနည်းစုပဲဆိုတော့ကျွန်တော်နားလဲတယ်ဘာကြောင့်လဲဆိုတော့
ကဘာအနှံ့မှာဘယ်နိုင်ငံမှမဆိုအများနီးတူဒစ်လည်နေတဲ့သောက်ပေါ်တွေအများဆုံးပဲရှိတဲ့နိုင်ငံတွေရဲ့ system ထဲမှာဝင်ပြီးတော့ဒစ်လည်နေတဲ့လူဟာအများဆုံးဖြစ်တယ်အမေရိကန်မှာလည်း American system ကြီးထဲမှာဝင်ပြီးဒစ်လည်တာအချိန်တော်မရှိတဲ့လူတွေအများကြီးမရှိဘူးအမေရိကန်မှာရှိတဲ့လူတွေကျွန်တော်ဟိုရက်ကအဲ့ဒါလေးအတော်လေးရေးတင်လိုက်ရင်ဟိုနားလည်မှလည်းမဟုတ်ပါဘူးဆိုမရေးတော့တာအခုဒီမှာကြုံလုံးပြောပြလိုက်ပါဒါအမေရိကန်မှာရှိတဲ့လူတော်တော်များများ percentage တော်များများဖြူဖြူညိုညိုဝါဝါဘယ်နိုင်ငံလာလားမင်းမမင်းဘယ်နိုင်ငံလာလားဒီမှာတကဘာလုံးကလူတွေရှိကြအောင်ဘယ်နိုင်ငံပဲလာလားသူတို့ကားကောင်းနေစီးထားဒါကားစီးနေတာမဟုတ်သူတို့ကားမောင်းနေကားမောင်းနေတာကားကောင်းနေမောင်းနေတာကားကောင်းနေစီးနေတာမဟုတ်ဘူးဒါကိုမြင်တဲ့လူကကျွန်တော်တို့မြင်တာပေါ့ဗျာကျွန်တော်တို့မြင်တဲ့လူလည်းရှိမှာပါရှိတယ်ရှိတယ်ရှိတာပေါ့ရှိတယ်ပေါ့ကားကောင်းနေစီးနေတာမဟုတ်ဘူးကားကောင်းနေမောင်းနေတာ why ဘာလို့ပြောရလဲလားအဲ့ကားကောင်းနေဝယ်ပြီးတော့မောင်းပြီးတော့စောက်တန်နေလိုက်ရနေကြတာအသေးအတန်နေထားတဲ့ဝယ်ထားတဲ့အိမ်ဘိုးအခုစီးနေတဲ့ကားဘိုးဟာလာတလလလာနေတဲ့ဘေးတွေဖေးမှန်နေဘန်ကျွေးတွေ credit card အကျွေးတွေအဲ့လိုမျိုးပေါ့ဗျာလောကစိုးတွေတိုက်ပြီး American system ကအဲ့လို delay အောင်လုပ်ထားတာလူတိုင်းကို delay အောင်လုပ်ထားတာဘယ်နိုင်ငံလဲမြို့မဘာကောင်းဖြစ်ဖြစ်အကုန် delay အောင်လုပ်ထားတာအဲ့တော့သူတို့တွေအဲ့ကားတွေကိုအရသာခံပြီးစီးနေတာမဟုတ်ဘူးကားကောင်းကြီးတွေကိုမောင်းပြီးတော့ဟလာအဲ့ဒီ American system ထဲမှာပတ်သက်တော့လိုက်ပြီး delay နေတာ delay နေတာအဲ့ကားတွေကိုအရသာခံပြီးစီးနေတာလူကနည်းနည်းရှိတာနည်းနည်းပဲရှိတာအဲ့တော့အမေရိကန်မှာနေဆိုပြီးကားကောင်းကြီးနဲ့ဓမ္မုံရိုက်ပြီးတော့တင်နေတာကိုခင်ဗျားတို့အထင်မကြီးနဲ့အထင်မကြီးနဲ့အဲ့ကားကောင်းစီးတာပေါ့ကားကောင်းမောင်းနေတာကားကောင်းစားကြီးတွေမောင်းနေကြတာအင်းကောင်းစားကြီးတွေမှာဝယ်ပြီးတော့ဘန်းနေအတွေ့ရတော့ဝယ်တယ်အင်းကောင်းစားကြီးတွေမှာအဲ့ဒါနေနေတာမဟုတ်ဘူးနေဖို့အချိန်တောင်မရှိဘူးဟာလာဘလောက်ပဲအင်းကြီးကြီးပဲနေပဲသူကသူပတ်သက်ဘန်းချီးလို့ဝယ်ထားဝယ်တာအဲ့အိမ်မှာသူအရင်ကခံပြီးနေဖို့စောက်ချိန်ကိုမရှိတာအာကောင်းနေပြန်လာဟူဘူးခနာအရာဟုံးနေတယ်အာခနာအလောင်းပေးတာပြန်ပြန်တာအပြင်အဲ့သောက်ဆန်ပေါ့သောက်ဆန်ဘာလို့ဒီဝဲထားတဲ့ပစ္စည်းတွေအားလုံးအတွက်တလားတလားပေးရဖို့ဟိုပတ်စံနေရအများကြီးပဲအမောင်းကတော်တော်များတယ်မြန်မာငွေနဲ့တော်တယ်ကြောက်စရာကြီးတွေအဲ့တော့အဲ့ဒါတွေအတွက်ကိုစောက်လို့မလုပ်လို့မရမလုပ်လို့မရအဲ့စောက်လို့ကလည်းခမရကို9ရက်လုံးချိန်9ရက်ရတယ်ဒီမှာအမေရိကန်မှာရှိတဲ့စောက်လို့တွေကခမရတစ်ခါနားချိန်မရှိအောင်လုံးချိန်လုံးလို့ရတယ်အဲ့ဒါပတ်စံနေကြီးပဲနာယီနဲ့အများပတ်စံနေကြီးအဲ့ပဒဏီဘယ်မှာပြန်သုံးနေတာလဲအဲ့ဒီ material ဒီအမေရိကန်တွေမျိုးကဘာတကဘာလုံးမှာအမေရိကန်တွေ materialist ရုပ်ဝါတွေရုပ်ဝတ္ထုပစ္စည်းတွေကိုတောင်ပြန်ဝယ်တဲ့လူတွေပေါ့ရုပ်ဝါတွေခေါ်တာပေါ့ရုပ်ဝတ္ထုပစ္စည်းတွေကိုအထင်ကြီးတဲ့လူတွေရုပ်ဝတ္ထုပစ္စည်းတွေကိုတန်ဖိုးထားတဲ့လူတွေကြိုက်တဲ့လူတွေဝယ်ရတာကြိုက်တဲ့လူတွေအားပြည့်တဲ့လူတွေဝယ်မှအားပြည့်တဲ့လူတွေ materialist အများဆုံးကအမေရိကန် why ဘာကြောင့်လဲဆိုတော့အရင်ရှင်နိုင်ငံကြီးလေမင်းတို့တွေမြန်မြန်ဝယ်မှအရင်ရှင်တွေကပြောတာပေါ့ဒါရဲ့ capitalist တိုင်းကြီးအရင်ရှင်တိုင်းကြီးအရင်ရှင်တိုင်းကြီးမှာအရင်ရှင်တွေပဲပုံပုံချမ်းသာတာပေါ့ဟာကျန်တဲ့ပြည်သူအများစုကတကဘာလုံးကမကြိုက်တော့လားကြိုက်တဲ့ကောင်ပြောင်းလာဒုက္ခတွေမကားလို့မိမမိကြိုက်တဲ့နည်းနဲ့ပြောင်းလာအမေရိကအေးလာပြီးရင်အဲ့ဒီ American system နဲ့ဝင်ပြီးတက်လက်ခိုင်းလိုက်ကောအာခမရလေဟလာစတိတ်90စတိတ်ဖက်ကင်90ဟလာလူရစားတောက်နေတဲ့ဟာအထုတ်ကုန်နေအများကြီးအများကြီးတကယ်ဘာလုံးကြိုက်တလို့ပြောင်းလာခဲ့ပြောင်းလာခဲ့အလုတ်ကန်ရှိတယ်အလုတ်ကန်ရှိတယ်ဘာလို့သူတို့ကကပီတယ်လစ်လေအရင်ရှင်နေလေအရင်ရှင်နေရအရင်နေလေရှိတယ်စိုင်းခွဲတွေအများကြီးတက်ဖွဲ့အောင်ပါစက်ယုံတွေအများကြီးတက်ဖွဲ့မှာအဲ့အတွက်လုံသမားတွေလူတွေဒီစနစ်ထဲမှာဝင်ပြီး run ပေးမယ်လူတွေစက်ယုံတွေနဲ့ run နေတာမဟုတ်ဘူးသယုတ်တင်ရမ်းနေရမဟုတ်ဘူးဟာလာရတယ်မင်းတို့ဝင်ရမ်းအေးမင်းတို့ပြောတယ်မလားအေးယော iPhone တနည်းကိုတစ်လုံးကိုင်တကားအကောင်းလေယော you see အိမ်ချဝယ်230ဝယ်လာလိုက်ဝယ်လာ230ပေးရတလားတလားလောင်းပြီးရှေ့ရပါပြီတထောင်ပေးပြီဟာလာအကားမိုက်အမင်းကလည်းဟောင်းနေပြီဒီမှာအစ်တည်းအာဝယ်မလားဝယ်မလို့ရှိရင်ဘာရှိတယ်အယော့ဝယ်ကျော်ဝယ်လာတယ်ဝယ်တာပေါ့လူကခမရလေဝယ်တာပေါ့အများသူကအဲ့လိုတိလေပါအရင်ရှင်တွေကပြုံးပြီးကြည့်
တင်းရှင်တယ်ပြောမှုကြည့်နေစားသုံးလူတွေဆောင်းဝန်းပေါ်တာဟုတ်စားသုံးလူတွေဆောင်းဝန်းပေါ်တော့ငါတို့ရဲ့ဆောက်လူတွေဆောင်းဝန်းဖြစ်တာပေါ့ရှင်းလားအဲ့ဒါ American Life ပဲ American Life ကအဲ့ဒါပဲဟာအဲ American Dream ဆိုတဲ့ show ကတသက်ဖုံးမှာခြံထားလိုက်မယ်ဒီမှာရက်လိုက်မယ်ဒီမှာရက်လိုက်မယ် American Dream ဆိုတဲ့ show ကကျွန်တော်ထင်တယ်နောက်တစ် show ကြရင် American Dream ပြောမယ်ပဲနော်နောက်တစ် show ကြရင် American Dream ပြောမယ်နော်နောက်တစ် show ကြရင် American Dream ပြောမယ်ခေါင်းစဉ်က American Dream American America A map အဲ့အကြောင်းပြောမယ်အဲ့အကြောင်းပြောမယ်အဲ့တော့ဒီမှာရက်မယ်အဲ့အကြောင်းလေးကိုဒီမှာရက်မယ်တကယ်ခင်ဗျားတို့ဒီတာအကုန်ပါသွားမှာဆိုလို့နော်โอเคဆက်သွားမယ်အဲ့တော့သိချင်းလေးလားတိချင်းလေးလားလေးလာလို့ရတယ်အကုန်လေးလာလို့ရကျောင်းသွားမှလေးလာလို့ရတာပေါ့ကျောင်းကခင်ဗျားတို့သွားနေတဲ့ကျောင်းကစာရီအော်ကျက်ဖို့ပဲတိမ်ပေးလိုက်တာအော်ပဲကျက်တယ်လားလေးလာနီးတိမ်မပေးလိုက်ခလေးတွေကိုကိုတိချင်တာကိုလေးလာတတ်အောင် train စနစ်တကျ train မပေးလိုက်ကိုတိချင်တာတွေကိုလေးလာတတ်အောင်မလေ့ကျင့်ပေးလိုက်ကိုတိချင်တာတွေကိုလေးလာခြင်းစိတ်ရှိအောင်မလုပ်ပေးလိုက်ဒီစာတွေကိုပဲတနေ့ဒီတိုင်းပြီးတန်းအော်ကျက်လာတာအဲ့တော့ခင်ဗျားတို့တာသမီတို့ကြောင်းပို့နေတာပါခင်ဗျားတို့ပညာတက်ဖို့မဟုတ်ဘူးဗျခင်ဗျားတို့ပို့နေတာအောင်လက်မဲ့လိုချင်တာသူများအနည်းတို့စေတန်းအောင်ငါတာသမီရစေတန်းအောင်ဆိုတာကိုလိုချင်တာငါတာသမီရဘွေးရပညာတက်ဆိုတာကိုလိုချင်တာပညာတက်ကိုလိုချင်တာမဟုတ်ဘူးခင်ဗျားတို့ကိုယ့်ကိုပြန်ခင်လားဟုတ်လားပြန်စင်းတာကိုယ့်ကိုအာမနာနဲ့ခင်ဗျားတို့တကယ်လိုချင်တာအောင်လက်မဲ့တည်းဘွေးတက်ဖို့ငါတို့ပတ်စံနေတဲ့ဆယ်စုနှစ်တစုကျော်ရင်းလာတဲ့ရတယ်ပြန်ရမယ်ဘွဲတဲ့ပုံလို့ကျင်တာသူများတွေရှိမှာအကျွန်မသားလည်းဘွဲရပဲလေကျွန်မသမီးလည်းကြောက်ဖို့မဟုတ်ကျွန်မသမီးအင်ဂျင်နီယာကျွန်မသားဗလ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 ားဒါတွေပြောကျင်တာဒါတွေပြောကျင်တာဒါတွေပြောကျင်တာကိုမွေးထုတ်လိုက်တဲ့သားသမီးအတွေးခေါ်တွေကောင်းမွန်ပြီးတော့လူလောကကြီးအကြောင်းတွေသိသူစိတ်ပါဝင်စားတဲ့ဘာသာရက်တွေကိုလေ့လာတက်ကျွမ်းပြီးတော့ပညာတက်နေတာမဟုတ်လိုချင်တာမဟုတ်ခင်ဗျားတို့လိုချင်တာကမြမလူဖွဲ့စည်းတဲ့မှာရှင်းနေတဲ့စနစ်ဆေးအနာရှင်ကတိဆောက်ထားတဲ့ဆေးအနာရှင်ရန်သားယာကြီးနဲ့တိဆောက်ထားတဲ့စနစ်ကြီးအဲ့ဒီစနစ်ကြီးထဲမှာမြမလူဖွဲ့စည်းတဲ့မှာဝင်ဆန့်ကျင်တာလူယာဝင်ကျင်တာဘောင်းဝင်ကျင်တာရှင်သန်ကျင်တာအနေစားချောင်းကျင်တာရက်တီကျင်တာလူထင်ကြီးခံကျင်တာไอ้บองเปลี่ยนไอ้บองนี่ก็เพี้ยไปတော့ကောင်းမွန်တဲ့ system တိဆောက်ဖို့လေခင်ဗျားတို့ stock အုံတော့ကမတွေးဘူးအများစုဖြစ်နေပြဿနာအဲ့ဒီ system ကြီးတဲ့လေဖောက်ဖွက်ပြီးတော့ရှင်းတမ်းဖို့လေ stock အုံတော့ကအရေးချင်းမရှိဘူးချိန်လည်းမရှိဘူးအားလည်းမတိုက်ချင်ကြုံတွေ့လာမယ်ဒုက္ခပြဿနာတွေလည်းမကျော်လွှားချင်အတည်းဆုံးတော့အဲ့ဒီ system ထဲမှာရှိနေတဲ့လူတွေရဲ့စောင်းမြောင်းပြောဆိုခြင်းကိုမခံနိုင်ဘူးဟာကိုသားသမီးကိုကိုကတိတယ်အမေသမီးတော့တားတော့တားသားသမီးကိုကြောင်းမထားဘူးကိုကအောင်ထွင်းမယ်ရအောင်ထွင်းမယ်ဘယ်လိုစရာတွေခေါ်ပြီးထွင်းမယ်ဒီကောင်ကဘလို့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 ပြောအဲ့ဒီအဖေရဲ့မိဘနှစ်ပါးအဖိုးကလေးရဲ့အဖိုးဘွားတွေကဟမ်ဆောက်ဝိုင်းနေရှာအမျိုးတွေရဲ့ဆောက်ဝိုင်းနေရှာတော့နောက်ဆုံးမှာအိုက်တန်ပရက်ရှာပရက်ရှာကိုမခံနိုင်ဘူးအဲ့ဒီပရက်ရှာကိုမခံနိုင်တော့နောက်ဆုံးမှာလက်လျှော့ပြီးတော့ကဲကဲကဲလုံးလိုက်ပို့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 လိုက်အဲ့လိုမိသားစုယောက်ျားတွေအများကြီးပဲအဲ့လိုမိသားစုအဖေတွေအများကြီးပဲအဲ့လိုမိသားစုအမေတွေအများကြီးပဲအမျိုးတွေရဲ့ pressure ကိုမခံနိုင်တာဒါကမိသားစုဝင်ကိစ္စပဲရှိသေးတယ်ပတ်ဝန်းကျင်ရဲ့ pressure မခံနိုင်ဘူးဘာလို့ဒုဗမာတို့ home schooling တို့အိမ်မှာကျောင်းလိုမျိုးလုပ်တယ် home schooling လေးလားဟာလား subsidy တို့မသိတာမသိတာမသိတာcall mkw ရဲ့ဟလာအဲ့ခင်ဗျားတို့မိဘတွေပြင်စင်တာငါတို့သားသမီးတွေကိုကြောင်းပို့နေတာအမြားနီးသူဆယ်တန်းအောင်ပြဖို့အမြားနီးသူဘွေးရပြဖို့အမြားနီးသူဒီစနစ်စိုးကြီးထဲမှာဝင်ပြီးတော့နွားလို့ရှင်တန်မှုဒီစနစ်စိုးကြီးထဲမှာနွားလို့ဂျုံလို့ရှင်တန်မှုလာတကယ်ပညာတက်ဖို့ပို့နေရတာကိုပေါ့ဆင်ကိုပေါ့ဆင်ကျွန်တော်ပြောတာကုန်သွားပြီကျွန်တော်ကတော့ပြောတာကုန်သွားပြီအကုန်လေးလာလို့ရတယ်ဒီကနေ့အင်တာနက်ခကြည့်တယ်မှာ
အကုန်လုံးလေးလာတော့ကိုယ်ကိုယ်ကိုခင်ဗျားတို့ open ပေးထားတာတလဟောပေးထားတာအဲ့တော့ကိုသားသမီးကိုလေးလာလေးလာနီးနေလေးလာခြင်းသိသူလေးလာခြင်းဟာကိုလွတ်လွတ်လပ်လပ်လေးလာလို့ရအောင် guideline ပေးဖို့ ਨੇ လေးလာလို့ရတဲ့နေရာတွေရှာပေးဖို့ ਨੇ လေးလာခြင်းသိရှိအောင်ပြုစုပြောင်းပေးဖို့လေးလာတတ်အောင်နီးပြပေးဖို့ဒါပဲလို့တယ်အဲ့တော့ဘာပဲသိရင်သိချင်ရက်ွက်ရက်ကောင်ကြီးရှောက်မမင်းနဲ့လေးလာစတားစုံကိုကွန်မန့်နေပေးတာအာပြီးရဘလို့မမင်းပဲမပြောနဲ့လေးလာစတားစုံကလေးလာလို့မရတဲ့ကောင်မဟုတ်ဘူး public မှာ open ဖွင့်နေတဲ့ကောင်အခုမှလားမိနစ်တည်းမှလားမဟုတ်ဘူးဒီ facebook account မတိုင်ခင် personal facebook account ရှိသေးတယ်အဲ့ဒါပိုတော့ကြာသေးတယ်ဒီ Facebook account တော့မှခင်ဗျာ start တော့ဒီ Facebook account တွေမှာဝင်လေးလာရင်တော့မှ73နှစ်သားလောက်ကအသာလေးလေးလာလို့ရတယ်အသာလေးလေးလာလို့ရတယ် start တော့တင်ခဲ့တယ်များဓပုံတွေ video တွေစားရခင်ဗျာအကုန်ဘာလို့ open point ထားဖွင့်နေတယ်ကော open point နေရတယ်ကော open point နေလို့ရတယ်ကော public မှာ open နေတယ်ကောဟလာ public figure လို့ကျွန်တော်တသက်မသုံးတာကိုယ့်ကိုအဲ့လိုမသုံးခြင်းpublic figure လိုမျိုးနေတာလိလာလို့မရတဲ့လူလည်းမဟုတ် Google ခောက်လို့မကြလာတဲ့ကောင်လည်းမဟုတ်မလိလာပြောချင်ရ아이ဝင်ပြောမေးချင်ရ아이ဝင်မေးဟာ तू တွေးတဲ့ post မှာပဲကိုပဲစိတ်ဝင်လာတာဟဲ့လားကျွန်တော် Facebook account ထဲဝင်လာရင်73နှစ်သားလောက်အသာလေးကြည့်လို့ရတယ်အသာလေးကြည့်လို့ရ73နှစ်73နှစ် fucking တစုကျော်လိလာလို့ရတယ်ကျွန်တော်လိလာလို့ရတယ်လိလာခြင်းမဝယ်လို့ရမလေးလာခြင်းမဲ့တော့မင်းရပါကောင်းမှုလေမင်းရပါကောင်းမှုလေတည်ခြင်းလေးလာတည်ခြင်းလေးလာပေါ့မှတ်လားပြဿနာကအဲ့လေးလာနီကိုပညာကြီးရဲ့မပေးထားဘူးလေးလာခြင်းစိတ်ရှိအောင်ပညာကြီးရဲ့မလုပ်ပေးထားဘူးလေးလာတတ်အောင်မသင်ပေးထားဘူးလေးလာဆိုတော့ကြားတော့မကြားဘာလို့မှမသိဘူးလေးလာဆိုဘာလို့လုပ်မှမသိတော့အဲ့ပြဿနာတက်တာစာအော်ပဲကြက်ချင်တာမလေးလာခြင်းကိုတည်ခြင်းတာဒီကိုလေးလာမမင်းနဲ့ရှောက်ပြီလို့မမင်းနဲ့လိလာလူတယောက်ကိုသိရင်လူတယောက်ကိုလိလာလို့ရတာပေါ့ဟုတ်တယ်မလားကိစ္စတခုသိရင်ခေါင်းထဲမှာပတ်ဆိုဒါလေးသိချင်းလိုက်တာဆိုကျွန်တော်ဆိုလိလာနေတာပဲဒါလေးသိချင်းလိုက်တာဆိုကွန်ပျူတာဖွင့်တော့တော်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 ရောက်ဟိုဟာဝါကြီးရှာဟိုဟာရှောက်ပါရှာဒီဟာရှောက်ဖက်ဟိုဟာရှောက်ကြည့်ဟိုဟာရှောက်ဖက်အဲ့လိုမျိုးလေဟောငေါ်ဂီတာဟုတ်တယ်မလားဟုတ်တယ်မလားအဲ့တော့စာရေးစာဖက်တက်အောင်ကြောင်းလွတ်ပြီးမှသင်လို့ရတာဆောက်အားလေးတော့နည်းနည်းဆိုက်ကြအောင်ဆောက်မိပါရဲ့ဆောက်အားလေးတော့ဆိုက်ပေါ့ကိုသားသမီးပညာတက်ဖြစ်ဖို့ရည်စာရေးတက်ဖတ်တက်ဖို့ရည်ဆောက်အားလေးတော့နည်းနည်းဆိုက်ပေါ့ဟာဆောက်အားတော့မဆိုက်ချင်ဘူးဆောက်ကြောင်းတော့ဘူးလေပြီးရောငါလက်ကလွတ်ပြီးရောဆိုအဲ့ဒါဖြစ်နေတာဟမ်ဒီပညာရေးပဲရှိရဒီပညာရေးမဖို့လို့ငါတို့သားသမီးရေးတက်ဖတ်တက်တော့တက်တော့ဟလားဆိုလေဟမ်ရေးတက်ဖတ်တက်တောင်မင်းသိလို့မရဘူးလားမင်းတို့မသိတတ်ဘူးလားမတင်တဲ့တင်တဲ့ဆရာအိမ်ခေါ်တင်လို့မရဘူး။ဆရာရဲ့ဖတ်တဲ့အောင်ကျောင်းသွားမှာပဲတင်လို့တင်လို့ရတာ။အဲ့ဒါ home schooling ဆိုရာကဘာမှမပါလို့ပေါ်လား။ဘာလို့ပေါ်လား။ Finland မှာသင်ရုံးညွန်းနဲ့တော့မထားတော့ကလေးတွေ။ဆက်လက် tablet တစ်လုံးနဲ့။ဒါဒီနေ့ပါသိခြင်းလဲ။အဲဆရာမနေနဲ့လေဒါတို့နဲ့ဘလောက်ဝေးလဲ။ကြားလေ။เสียมาหลุดเลยหลัวตอกๆๆๆยอกๆเอ๊ะရှင်ပြแล้วมาแอนิเมชั่นเนี่ยคลีนหน้าเลยเอาเปียตีนโยญญุนน่ะเอาท่าတော့อะล่ะจ๋าล่ะเซซุเนี่ยตะตุหลอกพี่นี่ตุนญาနိုင်ငံเนี่ยปัญญาเนี่ยไอ้หลุดตัวอ่ะฟรีดอมฟรีดอมไม่ใช่เว้ยเนี่ยเค้าเนี่ยหลูตาไอ้อสวนซาไปแล้วมันไม่ถูกมั้ยล่ะฟรีดอมไม่ใช่ตะยวยกาลาปัดลงลุ่ดละหมูไม่ใช่เว้ยเนี่ยหลูตาไอ้อสวนซาไปแล้วมันไม่ถูกลุ่ดละหมูอเมี่ยนซงผิดเลยหลูตาไอ้อสวนซาอเมี่ยนซงผิดเลยหลูตาอ่ะบะลောက်ซวนแล้วเค้าเนี่ยช่อไม่ถูกเลยလူသားရဲ့စိတ်ဝိညာဉ်ဘလောက်ဆွမ်းလဲခင်ဗျားတို့ရှော့မတော်နဲ့လူသားရဲ့အစွမ်းအစာကိုခင်ဗျားတို့ရှော့မတော်နဲ့လူသားတွေဘလောက်ဆွမ်းလဲခင်ဗျားတို့သိရလူတွေဘလောက်ဆွမ်းလဲအဲ့ဒါလွတ်လပ်မှုရှိဖို့လိုတယ်လွတ်လပ်မှုအဓိကကြတယ်လွတ်လပ်မှုကအခရာလွတ်လပ်မှုမရှိဘဲနဲ့စောက်ပေါ်ပဲဖြစ်မှာလွတ်လပ်မှုမရှိရင်အမြင်အသူငါလိုရက်ွက်တွေကကောင်းတယ်လို့ပဲဖြစ်မှာအမြင်အသူငါပဲဖြစ်မှာเนี่ยเอาเม็ดเม็ดပြောတာမှန်တယ်ကိုအောင်เม็ดเม็ดပြောတာမှန်တယ်ဟုတ်တယ်မလားလွတ်လပ်မှုရှိမှဘုရားဖြစ်တာဗုဒ္ဓခေါ်တော့မှမြတ်စွာဘုရားမလွတ်လပ်ရင်ခမညာသူ့ဘာသူ
အဲ့ခေတ်မှာရှိကိုကိုရဲ့ဘာသာတရားဘာသာဝင်တယောက်ဖြစ်ပြီးတော့သူ့ဘာသူပဲသူများတွေစောက်ဘောတွေတွေ့သလိုပဲတွေ့မှာပေါ့လွတ်လပ်ခြင်းလို့တော်တဲ့တို့ရတာပေါ့အနောက်ချက်ပေးမဲ့လူတွေတောင်မရှိခြင်းလို့တော်တဲ့တို့ရတာပေါ့လွတ်လပ်လက်တွေ့တာပေါ့လွတ်လပ်လက်ကျင့်ပြတာပေါ့လွတ်လပ်လက်ကျင့်ကြံနေထိုင်ပြတာပေါ့ရှိရှိလေးလွတ်လပ်မှုအခရာကြတယ်ဘောင်းလေးထဲမှာဆိုမင်းကဘောင်းဝင်ဘမကဘမလေးမြေမဆောင်ရဲ့အဲ့စကားတော်ဆိုတာဘာလို့ဘောင်းလေးမှာပဲတစ်လုံးနေလာရဲ့လူတွေကတော့သူကမင်းကဘောင်းဝင်ဆိုရင်မင်းငေါ့ဆောကတာငေါ့ဆောကတာငေါ့ဆောကတာလို့ထင်တယ်ကျွန်တော်ဘောင်းဝင်ဦးလာပြောကျွန်တော်သိကြိုက်တာသိကြိုက်တာမင်းကတစ်လုံးဘောင်းနဲ့နေလာတဲ့ကောင်လေးမင်းကတစ်လုံးစင်ဆိုးရချမ်းမထားတဲ့ဘောင်းမြမလူဖွဲ့စည်းအချမှတ်ထားတဲ့ဘောင်ဒီထဲမှာပဲနေတက်လို့မင်းတို့ကဘောင်လွတ်သွားရင်မနေတတ်တာဟာစောက်ဘောတွေဘောင်တွေတော့ငါတို့ကမနေတတ်ဘူးစောက်ဘောတွေဘောင်တွေမှာမဝင်အောင်မနေနေရတာအမေရိကန်မှာရောက်လာလဲအဲ့လိုပဲအမေရိကန်စနစ်ကြီးရဲ့ဘောင်တွေမှာဟာအတင်းရုံးကန်နေတဲ့ဒစ်လေနေတဲ့တာမန်ကောင်တကောင်ဖြစ်မှာဆိုလို့ဘောင်တွေမှာပိတ်မိနေမှာဆိုလို့မနေထွက်နေရတာကိုထားတဲ့ကိုနေရတာကိုယ်ဓာတ်ရဲ့ကိုနေရဘောင်မဝင်ရင်ဦးသားကြီးလို့ဘောင်ဝင်တော့ပြင်းစရာကြီးဘောင်နေတယ်မှာနေရတာအမှန်တမ်းပြင်းစရာကောင်းတယ်နော်လွတ်မြောက်တယ်ဗုဒ္ဓဂေါတမမြတ်စွာဘုရားပြောတယ်လွတ်မြောက်ခြင်းအကြောင်းတရားဆိုတာဘောင်ထဲမှာမနေမရတာသားကြီးလို့ဘောင်ထဲမှာနေမင်းကြွက်လို့ပဲဟမ်စတာကြီးလို့ပတ်ပြင်းတယ်ဟမ်စတာကြီးလို့မျိုးလောက်နေတော့အဲ့တော့ဘောင်ထဲမှာနေရဟာအဲ့တော့မင်းကဘောင်မဝင်ဘူးပြောတာနားတရားမဟုတ်ဘူးဟာတလောက်အချင်းချင်းသက်ပြတ်တက်သမိုင်းတစ်လျှောက်တစ်ခါမှတိုးတက်မှုတော့မှမရခဲ့တဲ့နိုင်ငံတော်မတည်ဆောက်နိုင်တဲ့ရင်ကျင်းမှုကြီးနဲ့မြမရွေရရင်ကျင်းမှုကြီးနဲ့ဒီလူတွေနေတဲ့ဒီအတွေးခေါ်တွေနဲ့ဘောင်တွေမှာဘောင်ဝင်ရင်သေးရလားဟမ်ဘောင်ဝင်ရင်သေးတယ်လားဒီဘောင်ကြီးကကောင်းနေဆိုလဲထားပါတော့ဒီဘောင်ကြီးကောင်းလားမကောင်းလားတော့သူပြောစရာမလိုတော့ဒီဘောင်ကြီးကောင်းလားမကောင်းလားတော့အထူးပြောစရာမလိုတော့ဘူးအဲ့တော့ဒီမကောင်းတဲ့ဘောင်ကြီးကဘာလို့ဘောင်ဝင်နေတာလဲဘာလို့ဘောင်ဝင်နေတာဘောင်မဝင်ပါဘူးလို့ပြောတာဘာလို့နာအဲ့ဒါမြမကြီးတိတိနေသူတို့ပြောနေတဲ့စကားတွေကစောက်တိတ်ပဲမရှိတာသူတို့မသိဘူးမသိဘူးစောက်တိတ်ပဲမရှိမှန်းလည်းသူတို့မသိဘူးအထူးပြဿနာကိုမသိခြင်းပြဿနာကိုယ်နိုင်ငံကဘာဖြစ်ခဲ့တာလဲကိုယ်နိုင်ငံကဘယ်အဆင့်ကိုရောက်နေတာလဲကိုရင်းဘဝတွေကဘလောက်တောင်ဖြည့်ဆည်းခံထားရတာလဲကို့အချင်းနေမှုကိုနားမလဲတဲ့အတွက်အဲ့ဒါပြဿနာတက်ပြီးတော့လူတွေကိုလိုက်ပြီးအဲ့တိုင်းရှောက်ပြီးတော့ကို့ဘောင်နဲ့ကိုလိုက်ပြီးတော့ဘောင်ခတ်တာလူတွေကိုကို့ဘောင်နဲ့ကိုကို့ဘောင်နဲ့ကိုဆွဲသွင်းတာကို့ဘောင်နဲ့လိုက်ပြီးဘောင်ခတ်တာဟာအဲ့ဘောင်ကို့ဘောင်နဲ့မှမဝင်မဲဘောင်မဝင်တဲ့ကောင်တော့ရရကောင်နေတော့ရရကောင်နေဟာအဲ့တော့လာပြမင်းဘောင်ဘောင်ရရမဝင်မဝင်မရစင်းနဲ့မဝင်မရစင်းနဲ့ဗျာခမားတို့ရဲ့အမတန်ခင်မီဖုံမျိုးတွေ့တဲ့နိုင်ငံကြီးရဲ့ဘောင်တွေတော့ Starstone တသက်လုံးမဝင်ခဲ့ပါဘူးရဲဝင်သူဘဝနဲ့လည်းမဝင်ဘူးနော်ကလေးဘဝတော့လည်းမဝင်ဘူး Starstone ဘဝတော့ပူတော်သူကြီးမဝင်ဘူး sorry ပါမဝင်မရစင်းနဲ့နော်ကိုယ့်အကူနေပြရစီကိုယ့်ဌာနကိုနေပြရစီမွန်းချက်အသက်ရှူချက်မင်းတို့ဘောင်နေတယ်မှာမရှင်းသန်းနိုင်မင်းတို့ဘောင်နေတယ်မှာလူရလည်းမဝင်ချင်မင်းတို့ဘောင်နေတယ်မှာအသက်ရှင်မဝအခုနောက်ပိုင်းဆိုဘာဖြစ်လာလဲပြုံးအောင်ပြုံးမပြချင်တကယ်ဖြစ်လာလားတကယ်ဖြစ်လာလားအဲ့ဒီစောက်တလွဲလူဖွဲ့စည်းတွေကလာတဲ့စောက်တလွဲအတွေးခေါ်နေလူတွေကိုကျွန်တော်ပြုံးအောင်ပြုံးမပြချင်တကယ်ပြုံးအောင်မပြုံးပြချင်တော့ကျွန်တော်အဲ့ဒါကြောင့်ကျွန်တော်ကိုယ့်ကိုယ်သိတယ်ကိုယ်ကိုတည်တယ်ရဲဝင်သူဘဝအောင်တန်းသားတွေကိုလည်းပြုံးပြခဲ့ပြီဘူးရလေးတွေကိုလည်းအော်ပြိတ္တပဲဆိုပြီးတော့ဟာဟဲဟဲဟုတ်ကဲ့ကျေးဇူးတူပါခင်ကျေးဇူးတူပါခင်ဟာအပေးပါအောင်အရာကျေးဇူးပါရကျွန်တော်အကောင်းဆုံးလုပ်နေအဲလူတကာကိုတွေးတဲ့နေရာမှာကိုယ်ကိုနှုတ်ဆက်တဲ့လူတိုင်းကိုမြန်မာပြည်မှာပြန်နေခဲ့ငါနဲ့တွေ့မှာတွေးတဲ့လူတိုင်းကို nice mr nice guy ဟာဘူးလူကောင်းလည်းပြိတ္တဖြစ်တဲ့အတွက်ရင်းရင်းကျေးကျေးနဲ့ဆက်ဆံပြီးပါပြီI'm done with it. I'm fucking done with it. အဲ့ဒါနဲ့ကျွန်တော်ပြီးသွားပြီ။အဲ့ကိစ္စကိုမုန်းသွားပြီ။သောက်ဘောတွေလေးစားထင်ကြီးတော့လည်းမခံချင်းတော့။ရေဝင်သူဘောကတော့မင်းငါတို့ကလေးစားတယ်။မင်းကအခုကဘာကောင်ကညာကောင်က
sorry အဲ့ဒါတွေမလိုချင်တော့တာအဲ့ဒါတွေကိုမုန်းသွားတာယွန်းသွားတာစောက်ဘောတွေကြားထဲမှာလူရမဝင်ချင်တော့တာစောက်ဘောတွေလေးစားချင်ခင်ကြီးကိုမခံချင်တော့တာဒါကြောင့် star stone လုံးနေတာရှင်းတော့ရှင်းတော့အဲ့တော့သိချင်လေးလားဘာလေးသိချင်သိချင်လေးလာဖို့စောက်ပြင်းမကြီးနဲ့လေးလာဖို့ကိစ္စတွေကလက်တကမ်းမှာလေးလာဖို့အဘယ်လိုခေါ်မလဲစောက်တီးလေးလာဖို့ဟာတွေကလက်တကမ်းမှာမရှိရင်ရှိတဲ့နေရာကိုရှာပြီးလေးလာလေးလာနေတဲ့လူတွေအများကြီးပဲခမရတို့လက်လွတ်သမဲရှက်ွက်ထဲမှာနေပြီးတော့တဲ့မှာကိုမလေးလာလို့ကိုမသိတာလို့ဒီပညာရေးသနစ်နဲ့ကြီးတာတွေအားလုံးကောင်းအားကောင်းနေအားလုံးဒီတိုင်းမှာကြီးပဲကွာလို့ကိုယ့်အကူတွေးလိုက်ရတာစောက်ရင်ပော့ပါတယ်စောက်ရင်စောက်ပြစ်လွတ်တယ်ဒီပညာရေးစနစ်ကြီးဒီနိုင်ငံကြီးကိုလက်ညှိုးထိုးရတာစောက်ရမ်းလွယ်တာဟုတ်ဗျစောက်ရမ်းလွယ်တယ်ဒါလူတိုင်းသိနေတဲ့ကိစ္စကြီးပဲဒီပညာရေးစနစ်ကြီးမကောင်းပါဘူးဟလာဒီလူဖွဲ့စည်းရာအောက်တန်းကြတဲ့လူတွေများနေပါတယ်ဒီလူဖွဲ့စည်းရာတော်တော်ချွတ်ချုံကြနေပါပြီဒီလူဖွဲ့စည်းနဲ့ဒီစနစ်တွေအားလုံးကတော်တော်ကဘာမှခင်မမိပါဘူးဒီလူဖွဲ့စည်းနဲ့ဒီနိုင်ငံရဲ့စနစ်ကြီးကိုကချွတ်ချုံကြနေတာတကယ်သုံးစားလို့မရတော့ပါလူတိုင်းသိတယ်လူတိုင်းသိတယ်ဟလာအတွေ့အကြုံရှိတယ်လူတိုင်းသိတယ်အဲ့ဒါသတင်းမပြုတ်အဲ့ဒါသတင်းမပြုတ်ဒါပေမဲ့အဲ့စနစ်ကြီးတဲ့မှာပဲနေပြီးတော့စောက်ရဲဖောက်ထွက်သွားတဲ့လူတွေစောက်ရဲကိုဒူးကိုခြုံသွားတဲ့လူတွေစောက်ရဲကြိုးစားရုံးကန်သွားတဲ့လူတွေဒီစနစ်ကြီးတဲ့မှာမဝင်အောင်အတင်းဖောက်ထွက်သွားတဲ့လူတွေနိုင်ငံတကာနဲ့ရင်မောင်းတမ်းပြီးတော့ကျွတ်နေတဲ့လူတွေစောက်ရဲတော်နေတဲ့လူတွေအဲ့ဒါအဲ့လူတွေပဲလားဂျိုးဘွားလားကျိုးသွားလာမဟုတ်ဘူးလေအဲ့လူဖွဲ့စည်းမှာနေနေပဲစူးစမ်းသွားပြီးတော့ဒီလိုဖြစ်သွားတာကိုစောက်ပြင်းကြီးတိုင်းကိုအဆောက်သုံးမကြတိုင်းလူတိုင်းကလည်းလိုပါပဲဆိုတော့ပြီးသွားတာစောင်းရင်တက်တာလေဟာကိုပေါင်ကိုလန်ထောင်းရတာနာတာဟုတ်ဗျမထောင်းတော့ဘူးလေလူတိုင်းကလည်းလိုပါပဲဝါလွယ်တယ်စောင်းရင်လွယ်တယ်အဲ့ဒါစောင်းရင်လွယ်ဖောက်ထွက်တာကတ်တာအဲ့တော့ခင်ဗျားတို့အဲ့လူတွေမသိတာအဲ့ဒါตุโลโกโลกองนี่บวชนี่สောက်ยันจุดตัวเลยลูกนี่ตรุบะหลอกอัปปะตะกุเล่ลาตัวเลยตรุอัปปะตะกุบะหลอกตองมาเล่ลาตัวเลยจูซายงกันตัวเลยผ่องถั่วตัวเลยโอ้มาเล่ลาတော့ไม่ติถ้าดีกองกันกองไล่ล่ะกว่าลูกไปทีนี่ล่ะดีกองกันกองไล่ด่ากว่าลูกทีน่ะไม่รู้ตลอดเมียๆไอ้หลูนี่ชื่อจ้องกูไม่ติမြန်မာနိုင်ငံထဲမှာလက်ရှိဆက်ရှိနေတာနိုင်ငံခြားတော့မထွက်ဘူးမြန်မာနိုင်ငံထဲမှာလက်ရှိဆက်ရှိနေပြီစောက်ရဲနိုင်ငံတကာနဲ့ရင်မောင်းတမ်းပြီးနိုင်ငံတကာအကောင်တွေထက်ဂျွတ်တဲ့ကောင်တွေအများကြီးရှိချောင်းမသိဘူးမသိတာအဲ့ဒီကောင်တွေကဘာလို့မသိရတော့မလေ့လာတာအကောင်လုံးငါတို့လိုပဲထင်လိုက်တော့ပွဲပြီးသွားငါတို့လိုပဲစာအုပ်ချက်လာတဲ့ကောင်တွေကြီးပဲအဲ့လိုထင်လိုက်တော့ပွဲပြီးသွားပြီးသွားဒါပဲအရင်စစ်လိုက်တော့အဲ့ဒါပဲအဲ့တော့ကျွန်တော်ရှိဖို့ဒီမှာရဲ့တော့မယ်ခဏလေးသိရင်လေးလားဘာပဲသိရင်သိရင်လေးလားလေးလားလေးလားဖို့မပြင်းနဲ့လေးလားဖို့မကြောက်နဲ့ဖောက်ထက်တွေးဖို့မကြောက်နဲ့တွေးတော့မတွေးရင်ခင်ဗျားတို့မလုပ်ရဲတော့ခင်ဗျားတို့အတွေးတွေကသေးရင်တသေးလေးတောင်မှလုပ်ရဲမှာမဟုတ်ဘူးအဲ့တော့အတွေးကိုမသေးစေနဲ့ကိုတွေးတဲ့တွေးကြီးကဆောင်ရင်ကြီးကျယ်နေလားကြီးပါသေးရှက်စရာမဟုတ်ကိုယ်တွေးအတွေးရဆောင်ရမ်းကြီးကျင်နေလားကမာနဲ့ရှိပြီးကြီးကျင်နေလားရှက်စရာမဟုတ်ဘူးအဲ့ဒါတိတ်နေစရာမဟုတ်ဘူးရှက်စရာမဟုတ်ဘူးအတွေးတော်မှာအတွေးတော်မှာတွေးတသေးပဲတွေးရတဲ့လူဖွဲ့စည်းမှာကြီးကျင်မြင့်မြတ်တာဖြစ်လာတဲ့တော့ဘာမှရှိကျွန်တော်စကားကုန်နေပြီကိုတွေးရအတွေးတွေတော်မှာတေးသေးလေးပဲတွေးရတဲ့လူဖွဲ့စည်းဟာကြီးကြီးမားမားကြီးတွေဖြစ်လာတဲ့တော့မရှိကိုကိုယ်တော်မပြောင်းလဲရတဲ့လူဖွဲ့စည်းဟာအပြောင်းလဲဖြစ်လာတယ်တော့မရှိဘူးကိုကိုယ်တော်မဖောက်ထွက်ရတဲ့လူဖွဲ့စည်းဟာလွတ်မြောက်စရာကြောင့်ဘာမှမရှိဘူးပြီး done I'm done with it today ကျွန်တော်ဒီနေ့ပြီးပြီကျွန်တော်ရှော်ဒီနေ့ပြီးပြီသိချင်လေလားတွေးအောင်မမကြောက်နဲ့ဖောက်ထွက်ပြီးတွေးအောင်ငရဲမကြည့်ဘူးဘာဘာဘီတွေးရမှာအတွေးတွေဟာဒီလိုစင်စင်ကဲစင်ကဲပြီးတော့အဖြေရှာပြီးတွေးရတာဖောက်ထွက်ရတာ beyond အဲ့ဒီဘောင်းလေးရဲ့အကျော်ကိုတွေးရတာ
တွေးဖို့မကြောက်နဲ့မေးဖို့မကြောက်နဲ့လေ့လာဖို့မကြောက်နဲ့ဖောက်ထွက်ဖို့မကြောက်နဲ့ဖောက်ထွက်မှလွတ်မြောက်မှာ That's it. I love you guys. I love you guys. Chill up, you're on it. Chill up, you're on it. I love you guys. This fucking star, fucking star, mate. Good night. Come here, Lucy. My night. Tonight, tomorrow, my good night. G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 ood night. Sweet dream. Amen. Lala, majaba di. Tada. I love you guys. Mwah. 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 Bye bye. This is Star Stone.